ဘာအကြောင်းပြောပြချင်လဲဆိုဒီနေ့မှာ2023နဲ့ပတ်သက်တဲ့ prophetic စကားကိုကျွန်မပြောချင်တယ် hallelujah amen ကျွန်မအရင်စိတ်လို့ရှားတယ်ဘာကြောင့်လဲဆို2023ဟာယနေ့လွန်ခဲ့တဲ့နှစ်တွေ2022မှာလူအများကြီးကတည်သွားတဲ့လူတွေရှိတယ်เนาะပြောမယ်ဆိုရင်ယောဂါကြောင့်၎င်းနိုင်ငံရေးကြောင့်၎င်းဟုတ်လားအများကြီးဆုံးပါသွားတဲ့လူတွေရှိတယ်ဒါပေမဲ့ဒီ2023မှာတည်အသက်ရှင်ခွင့်ရတာဖခင်သခင်တင့်ပေါ်မှာကြီးမားတဲ့အချန်စီရှိတယ်Hallelujah. အမေပြောကြအောင်ငါပေါ်မှာဖခင်ကြီးကြီးမားတဲ့ခြင်းစီရှိတယ်။ Hallelujah. အမေယနေ့ဖခင်ရဲ့ကတင့်မမထားတဲ့ခြင်းစီတိတိလေးမဟုတ်ဘူး။ဖခင်ကတင့်မမထားတဲ့ခြင်းစီအကြီးကြီးဖြစ်တယ်။ Hallelujah. အမေဒီတက်တဲ့စိတ်လုံးရှားတင်တယ်။ Hallelujah. အမေ2023နောက်က3ဆိုတဲ့ကဏ္ဍလေးရဲ့ prophetess ကိုကျွန်မပြောချင်တာဖြစ်တယ်။ Hallelujah. အမေ3ဆိုတဲ့ကဏ္ဍကကျွန်မတို့အတွက်တကယ့်ကိုဖျားခင်ကကျမတို့ကိုပြောတဲ့စကားရှိပါတယ်2022ပြီးသွားတဲ့အခါမှာ2023နောက်ကကဏ္ဍတွေကပြောင်းသွားနေတာဖြစ်တယ်3ဆိုတဲ့ကဏ္ဍကကျမ်းစာမှာအချိန်ပေါင်း26ချိန်အထက်ရေးထားတာကိုကျမတို့တွေ့ရတယ်3ဆိုတဲ့ကဏ္ဍကကျမတို့အတွက်ရေးတဲ့အရေးကြီးတဲ့တော့ချက်ရှိတယ်3ဆိုတဲ့ကဏ္ဍကဖျားရဲ့နံပါတ်ဖြစ်တယ်ယနေ့3ဆိုတဲ့ကဏ္ဍကခမီးတော်တတော်တန်ရှင်တော်ဝိညာဉ်တော်ပုဂ္ဂိုလ်3ပါးတလုံးတဝရဖြစ်တဲ့နေ့ဖြစ်တယ်Hallelujah. Amen. ဒါကြောင့်သင်ဟာ3ဆိုတဲ့ကဏ္ဍ2023မှာသင်ဝင်နေပြီးမှဝင်စားခွင့်ရပြီးမှသင်ဖျားနဲ့တလုံးတဝရတယ်မဖြစ်သေးဘူးဆိုရင်တော့မဟုတ်သေးဘူး. Come on, man. Come on, woman. Hallelujah. Amen. 3ဆိုတဲ့ကဏ္ဍကသင်ဟာဖျားနဲ့တလုံးတဝရထဲရှိရမယ်နေ့ဖြစ်တယ်Hallelujah. Hallelujah. Amen. အရင်တော့ပေါပေါပြက်ပြက်နေရမယ့်နေ့မဟုတ်။2023တည်း seriously သွားပြီးမှအသက်ရှင်ရမယ့်နေ့ဖြစ်တယ်။ Hallelujah. သင်ကဖခင်နဲ့တလုံးတဝရဖြစ်လာရင်သင်ပုံစံကဖခင်ခဲ့လို့ဖြစ်လာတာဖြစ်တယ်။မိတ်ဆွေလူကလေအနေနည်းရဲ့လူနဲ့အတွေးခေါ်တယ်တူတယ်နော်။ဟုတ်လား။ကျွန်မ leadership အတော့ဖတ်တော့ကအရန်ကောင်းကြီးရတယ်။သင်နဲ့အချင်းအများဆုံးယူတဲ့လူ9ယောက်နဲ့သင်ရဲ့အတွေးခေါ်က average ညီမျှတယ်တဲ့။ Come on.တင်ကောင်းဆောင်ဆိုရင်တော့တင့်ကိုတင်ပြန်ဆန်းစစ်ကြည့်တင်းနဲ့အနည်းဆုံး9ယောက်ဘဒူနေလဲအချိန်အများဆုံး9ယောက်ဘဒူနဲ့ပေးလေရှိတာများလဲအဲ့လိုလူတွေနဲ့တင့်အတွေးခေါ် average တန်းတူရှိတယ် hallelujah အာမင်ဒါကြောင့်မလို့တင်ပေါင်းတဲ့လူသတိထား hallelujah အာမင်တင်းနဲ့အချိန်အများရွယ်လူသတိထားတင်အဲ့ဒီပေါလူပုံစံပေါက်လာတယ်နော်ယုံကြည်ခြင်းတွေတူလာတယ်သဘင်ကေတွေတူလာတယ်ဟုတ်လားအပြောဆိုတွေတူတယ်ကြိုက်တာတွေတူလာတယ်ဟုတ်လားဟုတ်လားဟုတ်တယ်ကျမဒီမှာကျမတို့ရဲ့နော်ဒီမှာဆရာဘင်ကပြောလဲဆိုတော့ကျွန်တော်တဲ့အရင်ကဆိုရယ်ထမင်းပဲစားရတယ်အခုဆိုကျွန်တော်အသားပဲကြိုက်တာနေ့ကအသားပဲစားကျမစဉ်းစားတူဘာဖြစ်လို့အသားပဲသားဟာစားတာလဲသူပေါင်းနေတဲ့လူကဆရာဂျောရှွာကိုဆရာဂျောရှွာတချိန်လောက်အသားပဲစားတာဆိုင်ထွက်ထွက်ပြီးသူကစားတာအသားတွေပဲစားသူလည်းကိုယ်ကအသားပဲစားသမင်းဆိုသူမကြိုက်တော့ဒစီမကျွန်မတွေ့တယ်အဲ့ဒါပြောပြတယ်နောက်နေ့ဆရာကိုတွေ့အသားတွေပါကြွေးကြပါဘာဘီကျူးလေးပါလေဟာလေလုယာအာမင်ပါလေကိုပေါင်းတဲ့လူတွေအချိန်အများပေးတဲ့လူတွေသူ့ကိုသူ့လာတယ်ကျွန်မရန်ကုန်ပြန်တော့ဆရာမစားလဲစပင်းတွေ့လေနော်ကျွန်မလဲစပင်းတွေ့အရင်ကရန်ကုန်အမှုတော်ဆောင်တော်တော်များစပင်းရှိတယ်အခုကျွန်မပြန်သွားတော့တဖြည်းဖြည်းသူကလေအရှိကနေဒီလိုလိုဖြစ်လာအလုံးအတူတူလေးနေဖြစ်ကုန်အခုဆိုပို့ဆိုတရားအလုံးကစပင်တို့ဘဒူလဲလို့တော့မမားရတာဖြစ်တယ်လူကအနေနင်းတူလာတာဖြစ်တယ်အခုဒီရှေ့ကဆရာပေါ့စတွေကြည်လိုက်အားလုံးတူကြရနော်အာဆရာပေါ့စလို့ပြောတာတော့ကျမကနော်ကိုထက်ငင်လို့ပြောတာပါတမျိုးမမြင်ပါနဲ့အာနော်ဝိညာဉ်ရကြီးပြီတာဟာလေလုယာအာမင်ကျမထက်တက်ငင်လို့အာနော်အဲ့လိုပြောတာပါနော်အဲ့ဆိုကျမပါဘုရားတင်းအနေနီးတဲ့လူနဲ့တင်းသူ့ကိုတူတယ်အပြောဆိုတူတယ်တွေးခေါ်ပုံတူတယ်ဝတ်စားပုံတူတယ်ဘော်ဒီဆိုက်တောင်တူရင်တူအောင်ပါဟာလေလုယာအာမင်ဒါကြီးနေကြရောဟာလာအဲ့ဆိုတုံးဆိုတဲ့ကဏ္ဍကကျမတို့ကဖခင်နဲ့တလုံးတဝတဲ့နေရမယ်နေဖြစ်တယ်ဟာလေလုယာအာမင်အဲ့ဆိုတုံးဆိုတဲ့ကဏ္ဍကအရန်ထူဆန်းတာနောက်တစ်ခုကဖခင်ကခမီးတော်သားတန်ရှင်တော်ဝိညာဉ်တော်ပုဂ္ဂိုလ်သုံးပါးတလုံးတဝတဲ့ဖြစ်ုံတာမကဘဲနဲ့လူကိုဖန်ဆင်းတဲ့အခါမှာလည်းဖခင်ကနော်ခန္ဓာရဲ့စိတ်ရဲ့ဝိညာဉ်ရဲ့သုံးခုနဲ့ဖွဲ့စည်းထားတယ်ဆိုတော့ကျမတို့တွေ့ရတယ်နားလည်တော့မသိဘူးနော်ဟုတ်တယ်နော်ဟုတ်လားအဲ့ဆိုခန္ဓာရဲ့စိတ်တကယ်တော့ဖခင်ကအများကြီးဖန်ဆင်းလို့ရတာပဲ
တရိတ်ဆန်နေဖန်ဆင်းတဲ့မှာခန္ဓာရဲ့စိတ်ရဲ့ပဲဖန်ဆင်းထားတာဝိညာဉ်မပေါင်းလူကတော့ဖရာသူနဲ့သူချင်းသူခိုင်းစေချင်လို့တော့ဖရာသူနဲ့သူစေချင်လို့တော့၃ပိုင်းဖန်ဆင်းထားတာဖြစ်တယ်အာမင်၃ပိုင်းလို့ပြောတာပေါ်ပိုင်းအောက်ပိုင်းအလေပိုင်းမဟုတ်ဘူးနော်ခန္ဓာရဲ့စိတ်ရဲ့ဝိညာဉ်ရဲ့၃ခုနဲ့ဖွဲ့စည်းထားတာဖြစ်တယ် hallelujah hallelujah ဒါ prophetic number ဖြစ်တယ်ကဘာပေါ်မှာဖယားတခင်ကလူတွေကိုဖန်ဆင်းပြီးတဲ့အခါမှာလူတွေရဲ့အခြေခံအကျဆုံးအရာလဲအပိုင်း၃ခုတွေနဲ့ပဲဖယားဖန်ဆင်းထားတယ်ဆိုကျွန်တော်တို့တွေ့ရတယ်။ဘာလဲဆိုရင်ကျွန်တော်တို့မြန်မာစကားလုံးဆိုအရန်ဘယ်လိုမြန်မာစကားလုံးဆိုအရန်လာတယ်။နော်ကျွန်တော်တို့စာဝနေရေဟလာဒီအရာကကျွန်တော်တို့အခြေခံအကျဆုံးအရာဖြစ်တယ်။နောက်ထပ်ကျွန်တော်တို့ဖယားတခင်ဖန်ဆင်းတဲ့အခါမှာအရန်ရေဘူးရဆံမိမရေဘူးရဖယားတခင်နော်အရင်မြတ်ထောက်ပံ့ပေးတဲ့အရာ၃ခုရှိတယ်။အနာပါလေဆိုရေရဲ့မြေရဲ့လေရဲ့ဖြစ်တယ်စဉ်းစားဘူးလား No ဟုတ်လားစဉ်းစားဘူးမလားဒါပေမဲ့ဖယားကဒါအခြေခံကြဆုံးဖြစ်တယ်တင်မြေမရှိတင်ပမာဘလို့အသက်ရှင်မလဲဘလို့အိမ်နေစောက်ပြီးမှနေမလဲဟုတ်လားဘလို့တင်ရှင်တတ်မလဲတင်ဘလို့မျိုးစေ့ကျဲမလားဟုတ်မလားမြေရဲ့လေဒီအသက်မရှိဘဲနဲ့တင်နေလို့မရဘူးဟုတ်မလားမြေရဲ့လေရဲ့ပြီးတော့ရေရဲ့ရေမရှိတင်အသက်ရှင်လို့မရဘူးဒီ၃ခုကကျမတို့အတွက်အခြေခံအကျဆုံးအရင်မြစ်ဖြစ်တယ်ဖယားတခင်ကဒီအရာကိုကျမတို့အားလုံးကို free ပေးထားတာဖြစ်တယ်ဝါး hallelujah amen အကြီးမားဆုံးတော့အရင်မြစ်တွေကိုဖယားတင့်ကိုပေးထားတာဖြစ်တယ် hallelujah ထို့ဖယားကိုလက်ခုပ်တီးတယ် hallelujah amen အဲ့ဒါအားလုံးတင်ဝယ်ရမယ်ဆိုမလွယ်ဘူးနော်လေကိုရတဲ့အောက်ဆီဂျင်ပြီးခဲ့နှစ်ကနော်တော်တော်လေးလူတွေ struggle ဖြစ်ခဲ့တယ်ဝေရမယ်ဆိုကျမတို့ဝေနိုင်မယ်ထင်လားအာမလွယ်ဘူးဟုတ်တယ်မလားနော်အောက်ဆီဂျင်ရဖို့မနေသူများတွေစူးစမ်းနေရတာဟုတ်တယ်မလားနော်မလွယ်ဘူးဒါမဲ့ကျမတို့ free နေတိုင်းမရှူနေရအောင်လားအဲကြောင့်မနေ့ထလိုက်တဲ့အသက်ရှင်ခွင့်ရခြင်းဆိုတော့ချီးမွား hallelujah amen ဒီအရင်မြစ်တဲ့အားလုံးဖရားတစ်ခါပေးထားတာဖြစ်တယ်ပြီးတော့ရန်ထူးဆန်းတဲ့အရာကကျမတို့ရဲ့အသက်တာမှာဖရားတစ်ခင်ဖန်ဆင်းထားတဲ့အပိုင်း၃ခုလည်းရှိအဲ့ဒါကပါလေဆိုရင်ဒီအသက်ရဲ့ပစ္စုပန်ရဲ့အနာဂတ် hallelujah ဖရားတစ်ခင်ကယနေ့တဲ့အပြစ်ကိုခွန်လွတ်တဲ့အခါမှာအသက်ကအပြစ်ယခုပြစ်အနာဂတ်အပြစ်တွေအားလုံးဖရားတစ်ခင်ကားတိုင်းမှာသိခံခဲ့ပြီလားဖြစ်တယ် hallelujah amen တဲ့အတွက်ဖိုးခတ်ပေးတဲ့အခါမှာတပိုင်းပဲပေးတာမဟုတ်အသက်ကပဲပေးတာမဟုတ်ယခုပြစ်အနာဂတ်မှာမတော်တဆလုပ်မဲ့အရာတွေဖရားပေးပြီးတာဖြစ်တယ် Hallelujah. Amen. ဒါကြောင့်ဖယားတခင်ကျမတို့ချစ်တဲ့အခါမှာ forever ဖြစ်တယ်။အရင်ကလည်းချစ်တယ်အခုလည်းချစ်တယ်။အနာဂတ်မှာလည်းဆက်ပြီးချစ်တော်အောင်မယ်ဖယားဖြစ်တယ်။ Hallelujah. Amen. ဒါကြောင့်မလို့ဖယားတခင်ယနေ့ဒီ၃ဆိုတဲ့ကဏ္ဍဟာသင်နဲ့ကျမတို့အတွက်ထူးခြားတဲ့နှစ်ဖြစ်တယ်။ Hallelujah. Amen. ယနေ့ဖယားတခင်ယနေ့အတိတ်မှာပဲသင်ကိုအသက်မရှင်စေချင်ဘူး။ပစ္စုပန်မှာအသက်ရှင်နေပေမဲ့အနာဂတ်ကိုကမ်းလှမ်းပြီးအသက်ရှင်စေချင်တယ်။Hallelujah. Amen. ဒါကြောင့်မဖရားတခင်ကယေရီဒီနံပါတ်3ရဲ့ကဏ္ဍကိုကျမတို့သိစေချင်လို့ပြောနေတာဖြစ်တယ်။ Hallelujah. Amen. ယနေ့နံပါတ်3ကဏ္ဍနဲ့ပတ်သက်ပြီးကျမဆက်ပြီးမှပြောပြချင်နေတယ်ရသေးလား။ဟာ။ယောလောကမှာယေရှုအသက်ရှင်တဲ့အချိန်မှာလဲဘယ်နှစ်နဲ့အသက်ရှင်ခဲ့လဲ ?33 နှစ်အသက်ရှင်ခဲ့တာ။ That's number 3, right? ဟုတ်တယ်မလား ?3 ဆိုတဲ့ကဏ္ဍကကျမတို့အတွက် prophetic ကဏ္ဍဖြစ်တယ်။ယေရှုကအသက်30မှာအဖေအလုပ်တွေလုပ်ခဲ့တယ်။အဖေလက်သမားဖြစ်တော့เนาะဘီဒိုတွေစပွဲတွေခုံတွေလုပ်ခဲ့တာယေရှုကအသက်30နှစ်ထိ။ဒါမဲ့အသက်33အဲ့ဒီ3နှစ်အတွင်းတော့ယေရှုပါလုပ်လဲ။ခမီးတော့ကောင်းကင်ဖခင်ရဲ့အလုပ်ကိုလုပ်ခဲ့တာဖြစ်တယ်။ဟာလေလုယာမေအဲ့ဒီယေရှု3နှစ်ပဲအလုပ်လုပ်တဲ့ခါမှာလဲဘာကိုအဓိကလုပ်လဲသိလား။ Preaching, teachingHealing and deliverance ဒီသုံးခုပဲအဓိကလုပ်ခဲ့တာဖြစ်တယ်။ဒါကြောင့်မို့ကျမတို့အသက်ရှင်တဲ့အခါမှာလဲဒီနှစ်ဟာသင်နဲ့ကျမတို့ဖယားနိုင်ငံအတွက်ပို့ပြီးလုပ်ရမယ်နဲ့ဖြစ်တယ်။တရားများများဟောရမယ်နဲ့ဖြစ်တယ်။ Hallelujah လူတွေချမ်းသာတင်ပေးရမယ်နဲ့ဖြစ်တယ်။ Healing နဲ့ deliverance လုပ်ရမယ်နဲ့ဖြစ်တယ်။ Hallelujah ဘေးရလေးပြဒီနှစ်ဟာသင်နှစ်ဖြစ်တယ်။ Hallelujah Amen ယနေ့ကိုကိုကိုမြင်လားလို့အာဒီနေ့ဟာတဲ့အတွက် breakthrough တွေဖြစ်တယ်။ယေရှုကိုယ်တိုင်ကတေသွားယေရှုကိုယ်တိုင်ကလောကမှာသေခံတယ်နော်ဒီလောကမှာသေတယ်။ဒါပေမဲ့သုံးရက်မြောက်တဲ့နေ့မှာယေရှုကရှင်ပြန်ထမြောက်လာတာဖြစ်တယ်။ဘာကြောင့်ယေရှုက၅ရက်မြောက်တဲ့နေ့မှာမရှင်ပြန်ထမြောက်တာလဲ။ဘာကြောင့်ယေရှုက9ရက်မြောက်နေ့မှာမရှင်ပြန်ထမြောက်ပြန်သုံးရက်မှာဘာဖြစ်လို့ဖခင်ရှင်ပြန်ထမြောက်တာလဲ။ Come on
ဝါဟာလေလုယာမတိချုံလားတိချင်တယ်တုံးရမြောက်တဲ့နေ့ဆိုအောင်မြင်ခြင်းရဖြစ်လဲဟာလေလုယာဖယားတစ်ခင်မှာသူ့ရဲ့နံပါတ်တွေရှိတယ်တင်းနေကျမတို့ဒါဖယားရဲ့နံပါတ်တွေကိုတီးဖို့လိုတယ်တုံးရမြောက်တဲ့နေ့မှာယေရှုရှင်မြတ်ထမြောက်လာတာတင်းနေကျမတို့ကယ်တင်ခြင်းရဖို့ဖြစ်တယ်ဟာလေလုယာအာမင်ကျတော့တုံးဆိုတဲ့ခန္ဓာက prophetic year ဖြစ်တယ်2023ဟာသင်ဟာသေတဲ့ရာအလုံးရှင်ပြန်ထမြောက်မယ့်နေ့ဖြစ်တယ်။ပြီးခဲ့တဲ့နှစ်ကသင်ပါရီဆုံးရှုံးခဲ့လေ။ပြီးခဲ့တဲ့လတွေကသင်ပါရီဆုံးရှုံးခဲ့လေ။ကျမမသိဘူး။ဒါပေမဲ့ဖယားကဒီ2023တုံးဆိုတဲ့နှစ်မှာသင်အားလုံးပြည့်လည်ပြီးမှရှင်တန်လာမယ့်နေ့ဖြစ်တယ်။သင်ရဲ့ကောင်းကြီးတွေပြန်ထလာမယ့်နေ့ဖြစ်တယ်။တည့်ရမျော်လင့်ချက်တဲ့သက်ရှင်လာမယ့်နေ့ဖြစ်တယ်။Hallelujah, Hallelujah, Amen. Don't you reckon that I'm going to tell you tomorrow to Amen? Number of people. Local Lure number got all through a magnet, thing which I saw when I got it. Dine makes it. Payarka, Dine tomorrow, Yongji to the Payatari beating. Payarka, don't you remember the Lord Jide? Don't you remember prophetic number of people. Dina town has set down tomorrow to a limitless year of people.ယေရှုကရှင်မြန်ထမြောက်တဲ့ဟာကသေချင်းပြည့်စုံမအောင်ခဲ့တာဖြစ်တယ်။ဖခင်ကိုယ်တိုင်အကန့်တက်မဲ့ဖခင်ခင်ဖြစ်တယ်။ယေရှုလူတွေတက်လို့မရအောင်အဲ့ဒါ limitless ဖြစ်တယ်။တင့်ကိုလည်းဖခင်ကတင့်ရဲ့ယူပါယုံရဲ့အခြားလူတွေတက်လို့မရအောင်တင့်ရဲ့အိမ်မက်တေသစားလူတွေတက်လို့မရအောင် hallelujah အာမင်တင့်ကိုလူတွေကတက်လို့မရအောင်ဘာကြောင့်လဲတင်က limitless ရထဲမှာတက်ရှင်နေလို့ဖြစ်တယ်။တင်ကိုကိုယ်တိုင်ဖခင်က limitless ဖြစ်နေလို့ဖြစ်တယ်။Hallelujah. Amen. ချစ်မပြောတာအမြင်တော့နားလေလားနားလေပဲတချို့ကချစ်မကိုကြည့်နေဘယ်လိုကြည့်နေဆိုတိတ်မရသေးဘူးကဲကဲကဲ Sunday school ခဏတော့မပို့တော့ပါဘူးလို့ဒီနေ့တော့ Hallelujah. Amen. အဲ့ဆိုတုံးဆိုတဲ့ခဏကချစ်မတို့အတွက်တကယ်အဓိပ္ပာယ်ရှိရဲ့နှစ်ဖြစ်ပါတယ်အာမင်ဒါကြောင့်ဒီမှာရှေ့ညကိုမောင်မတွေဒီနေ့ဒီ2023မှာပေါ့ပေါ့ပြပြအသက်ရှင်လို့မရအောင်2023မှာကျမတို့ကယေရှုကိုယ်တိုင်ရှင်ပြန်ထမြောက်တဲ့နှစ်ဖြစ်တဲ့အတွက်ကြောင့်ကျမတို့ကိုယ်တိုင်ကအယယအားလုံးမှာ rise up လုပ်ရမယ် hallelujah ထားရမယ့်နှစ်ဖြစ်တယ် hallelujah ဘေးရလေပြမင်းထားရမယ့်နှစ်ဖြစ်ပြီ hallelujah amen hallelujah amen ဒါဆိုရင်3နဲ့ပတ်သက်တဲ့ number မှာเนาะကျမ်းစာမှာကျမရှာဖွေတဲ့အခါမှာအများကြီးတွေ့ရတယ်ဒီနေ့မှာတော့ကျမ story တစ်ခုပဲကျမပြောသွားမယ်ရမလားကဲကျမတို့ကျမ်းစာကျမတို့သူကဖတ်ရအောင်ကျမဘယ်ကျမ်းစာကိုဖတ်စီခြင်းလဲဆိုရင်ကျမတို့ကျမ်းစာအုပ်ကိုကျမတို့ကြည့်မယ်ယောဟန်ကိုကျမတို့ကြည့်ရအောင် hallelujah shakaraba sedede shakaraya bashana baraba sedede thank you jesus hallelujahကဲကျမ်းစာကျမတို့ယောဟန်ခန်းကြီးနှစ်ကိုကျမတို့ကြည့်မယ်နော်ကဲဒီဖြစ်ပျက်လေးအားလုံးတည်ပြီးတာဖြစ်တယ်နော်ဒီအားလေးကိုကျမပြန်ပြီးမှပြောပြသွားချင်တယ်ကဲကျမ်းစာမဖတ်ရအောင်ယောဟန်ခန်းကြီးနှစ်အငယ်1ကနေကျမတို့ဖတ်ကြည့်အောင်နော်အဲကျမတို့30အထိကျမတို့ဖတ်မယ်3 1 3ယေရှုကလည်းအချင်းမိတ်မှတင်ဒီငါနဲ့အပေတို့ဆိုင်နေငါအချိန်မရောက်သေးဟုမိန့်တော်မူ၏မေတော်ကလည်းသူစေခိုင်းသမျှတို့ကိုပြုကြတော်ဟုအစေခံတို့အားဆိုလေ၏ယုဒဘာရာအလျောက်စင်ကြယ်လျောက်ဖို့လို့ငါထိုအရ၌ခဝင်တော်ကြောက်အိုစီ6လုံးထားလည်းရှိယေရှုကလည်းဤရေအိုးကိုရေဖြည့်ကြစေဟုအစေခံတို့အားမိန့်တော်မူလေထိုသူတို့သည်ရှမတတ်ဖြေကြ၏ယခုခတ်၍ပွဲအုပ်ထံသို့တွင်ကြလောဟုမိန့်တော်မူသည့်အတိုင်းတွင်ကြ၏ပွဲအုပ်သည်စပြည့်ရေဖြစ်တော်ရေကိုမီးဆန်း၍ထိုရေကိုခတ်တော်အစေခံတိတော်လဲပွဲအုပ်သည်မတိတော်ကြောင့်မင်္ဂလာဆောင်လူလွေအားအတန်ကိုလွှဲ၍ညနောစပြည့်ကိုထဲ့လေတင်းတို့ဒီကောင်းသောစပြည့်ရေကိုယခုတန်အောင်တူထားကြပြီဟုဆို၏အာမင်ဟာလေလုယာဒီဖြစ်ပျက်လေးအလုံးကတော့သိပြီသားဖြစ်တယ်သိတာမှရိုးရိုးသိတာမဟုတ်ငငယ်ကလေးကသိတာဟုတ်လားစပြောင်းလေးကလေးကနေဒီကာနာမျိုးရဲ့နမိတ်လက္ခဏာဆိုအများအားဖြင့်ကျမတို့ကြားနေကြပါဟုတ်တယ်မလားနော်ကျမအားပေးချင်တယ်
ဒီနေရာမှာဘုရားသခင်ကျွန်တော်တို့ပြောထားတဲ့ secret thing တွေရှိတယ်လွတ်ဝတ်ချက်တွေရှိတယ်ဒီထဲမှာအရင်ထူးဆန်းတာက3ရက်မြောက်တော့နေ့ပြောကြည့်အောင်3ရက်မြောက်တော့နေ့ပြောကြအောင်3ရက်မြောက်တော့နေ့ပြောကြအောင်3ရက်မြောက်တော့နေ့မှာပြောင်းလဲတွေဖြစ်လာမယ်ဟာလေလုယာတကယ်တော့ပြောရင်ဒီကာနာမျိုးရဲ့မိင်္ဂလာဆောင်ကအခြားနေ့ရဲ့လို့လို့ရတယ်။ဘာကြောင့်လို့3ရက်မြောက်တဲ့နေ့မှာထူးထူးခြားခြားအဖြစ်ပြက်တွေဖြစ်လာတာလဲ။3ရက်မြောက်တဲ့နေ့မှာထူးခြားတဲ့အဖြစ်ပြက်တွေဖြစ်လိမ့်ရှိတယ်။ဂျူးလူမျိုးတွေဆိုရင်ဒီ3ရက်မြောက်တဲ့နေ့မှာဆိုရင်သူတို့ဘာလုပ်လဲဆိုရင်ဒီ Thanksgiving ကျေးဇူးတော်ချီးမွမ်းပွဲလုပ်လိမ့်ရှိတယ်။ပြီးတော့နောက်တစ်ခု Peace ဘုရားခင်နဲ့ပြည်မိမ Peace ယဉ်နီကျောင်းဝင်နဲ့ယဉ်နေမိုက်တဟာပွဲတွေကိုလုပ်လိမ့်ရှိရင်ဒီ3ရက်မြောက်တဲ့နေ့တွေမှာကျမ်းစာမှာကျွန်တော်တို့နော်လေ့လာကြည့်မယ်ဆိုဒီ3ရက်မြောက်တော့နေ့ဆိုတာကယဉ်နေတကယ်ထူးခြားတဲ့နေ့ရက်ကောင်းဖြစ်တယ်ပြောမယ်ဆိုရင်အလေးအနက်ထားတဲ့နေ့ရက်ဖြစ်တယ်။ဘာကြောင့်ဆိုယေရှုကိုယ်တိုင်က3ရက်မြောက်တဲ့နေ့မှာရှင်ပြန်ထမြောက်လို့ဖြစ်တယ်။ဝေါ။ဟာလေလုယာ။အမေ2023ကတင့်အတွက်ထမြောက်ရနေ့ဖြစ်တယ်။အရာရာမှာထမြောက်လာမယ့်နေ့ဖြစ်တယ်။ဟာလေလုယာ။အမေကျမဒီနောက်ကပတ်တော်ကိုဖျားကြီးကျမပြောတဲ့အခါမှာကျမထဲမှာအယံကိုစိတ်ဝင်စားတဲ့အရာတွေအများကြီးရှိနေတယ်။ဘယ်နှယောက်ဆက်ကြချင်းလဲအာဟာလေလုယာအာမင်โอเค3ရက်မြောက်တဲ့နေ့ပါတယ်အရန်ထူးဆန်းတယ်မိင်္ဂလာဆောင်တကူကမိင်္ဂလာဆောင်ခေါ်တယ်နော်ယေရှုလည်းဖိတ်တယ်မာရီလည်းဖိတ်တယ်နော်တပည့်တော်တွေလည်းဖိတ်ရင်ဖိတ်ပါဘောလीနော်အမှအဲမိင်္ဂလာဆောင်ပွဲကိုယေရှုကိုယ်တိုင်တွားတယ်မိင်္ဂလာဆောင်ပွဲဖြစ်တယ်ဟုတ်လားအဲ့နဲ့ဒီနေရာမှာအရန်ထူးဆန်းတဲ့အဖြစ်အပျက်တကူရှိရဲ့နမက်နှစ်မှာကျွန်မဖတ်စေချင်ဒီမှာပါရည်လားယေရှုဒီတပည့်တော်တို့ကိုလည်းထိုးပွဲတို့ခေါ်ပင်ကြဤစပိယေကုံတော်အခါပြောကြည့်အောင်စပိယေကုံတော်အခါไอ้ปวยมามิงลาซองปวยสรอกเนาะยัดจี้ยัดแม่ผิดเด้จม้ารอเนาะอัชกวยโลไม่อยากอูหอดมะล่ะลีนัดแต่ปวยเนาะมิงลาซองปวยสรกเรียกเนี่ยเตชาเปลี่ยนสินทาปิดาผิดเด้บดุมะซูหอล่ะเปมิงลาซองก็ผิดตรุเปลี่ยนสินน่ะสิแหละမရှိဘူးเนาะမိင်္ဂလာဆောင်မဲ့လူတိုင်းလူတိုင်းကမိင်္ဂလာဆောင်ကိုရှယ်ပြင်ဆင်ကြတာ ਈ ပဲဒီထဲမှာအနာကတ်မှာမိင်္ဂလာဆောင်မဲ့သူတွေလဲဟုတ်လားအသေးချပြင်ဆင်ကြမဲ့သူတွေပဲဟုတ်တယ်မလားအဲ့ဆိုတော့တေးချပြင်ဆင်ထားမှာပဲဒါပေမဲ့အရင်ထူးဆန်းတာကစပီးရေကုန်နေတယ်မိတ်ဆွေကုန်ပြီမဲ့လဲစိတ်မပူနဲ့ဟာလေလုယာ2023မှာဖခင်တခင်နမိတ်လက္ခဏာလုံးလိမ့်မယ်ဟာလေလုယာတင်ပီကေနေတေတော့ငါတင်ဘလောက်ကုန်ခဲ့လဲယင်းနေ့တရားပြီးမှကုံတာရောမတရားပဲကုံတာရောယင်းနေ့တင်ဘာတွေကုံဆုံးခဲ့လဲယင်းနေ့2023မှာတင်အားလုံးပြန်ရမှာဖြစ်တယ်ဟာလေလုယာအာမင်ယင်းဒီမှာကုံနေဆိုတဲ့သဘောတဘာဝကစကလုံးကကုံနေဆိုတော့6တွေ့ချင်းဖြစ်တယ်တင်မွားမှာ6တွေ့တဲ့ຢာတွေဂျုံနေရလားခန်း6တွေ့တဲ့ຢာဂျုံနေရလားစပိရေကုံနေဆိုအရှက်ကွဲချင်းဘဝမှာအရှက်ကွဲချင်းနေဂျုံနေရလားပြီးခဲ့နှစ်ကတည်းကအရှက်ကွဲတာတွေဂျုံခဲ့ရလားအားငယ်တဲ့ຢာတွေဂျုံခဲ့ရတယ်စိတ်ပျက်စရာတွေဂျုံခဲ့ရလားယင်းဒီအဲ့ဒီအရာအားလုံးကကုံပြီဖြစ်တယ်ဟာလေလုယာ3ရက်မြောက်တဲ့နေ့ဟာအရာရာအားလုံးထလာမယ်နေ့ဖြစ်တယ်3ရက်မြောက်တဲ့နေ့ဟာတင်ဝမ်းမြောက်ရမယ့်နေ့ဖြစ်တယ်3ရက်မြောက်တဲ့နေ့ဟာတင်ဟာထူးခြားမယ့်နေ့ရဖြစ်တယ်ဘာကြောင့်ဆိုယေရှုအဲ့ဒီမိင်္ဂလာဆောင်ပွဲရောက်လာလို့ဖြစ်တယ်တင်ရဲ့ဘဝမှာလည်းဖခင်ကဒီနေ့မှာအာအောဖခင်ဖခင်ကလုံးလုံးမှာဖြစ်တယ်ဟာလေလုယာဟာလေလုယာအဲ့ဒါလေကုန်ပြီလို့ပြောတဲ့အခါမှာအရင်ထူးဆန်းတာကဒီမှာမာရိယာနံပါတ်3မှာစပည့်ရဲ့ကုန်တော့အခါယေရှုရဲ့မေတော်ကားတဲ့စပည့်ရဲ့မရှိူးကြားပြော၏တဲ့မာရီကလေစပည့်ရေကုံတာသူနဲ့ဘာဆိုင်လဲ तू ကပွဲအုပ်လား तू ကဆရာကြီးလား तू ကအင်ချာချ်လားတာဘာမှမဟုတ်ဘူးနော်တကယ်တော့အဲ့ဒီပွဲမှာတကယ်တာဝန်ရှိရ तू ကပွဲအုပ်ဖြစ်တယ်မာရီနဲ့ဘာမှမဆိုင်ဘူးမာရီကမင်္ဂလာဆောင်သွားတာပဲဟုတ်တယ်မလားအမျိုးလဲတော်ရင်တော်မှာပေါ့လေနော်အဲ့ဒါဆိုအရင်ထူးဆန်းတာကဒီနေရာမှာမာရီကစပည့်ရေကုံပြီဆိုတော့ဘုရုတပြောဆိုယေရှုကိုသွားပြောတာတကယ်ကမာရီကဟုတ်ပါတယ် तू ကသိတယ်ဆိုရင်တော့မှတကယ်တော့ तू ကတာဝန်ခံတဲ့ပွဲကိုသပြောရမှာလေဟုတ်တယ်မလားဟုတ်တယ်เนาะကျမဒီဖျားเจ้าလိုက်ရင်အရေးပါတဲ့ तू တကယ်တာဝန်ခံနေကိုကျမပြောမှာပေါ့တခုခုအလိုရှိရင်ဘာမှမသိတဲ့ security တို့ဟိုအောက်က security ကsecurity ပြောမဟုတ်เนาะဟိုအောက်ကเนาะ security တွေเนาะ cleaner တွေကျမသပြောမှာလားမပြောဘူးဘာဖြစ်လို့ဆိုသူကဘာမှမသိတာဟုတ်တယ်မလားကျမတာတစုံတစ်ခုဖြစ်တယ်ဆိုရင်ကျမတာဝန်ခံနေကျမပြောမှာတပည့်ယန်ထူးဆန်းတာယေရှုကပွဲမှာစပြည့်ရေမရှိတော့တာကိုပွဲအုပ်ကိုသွားပြောရမယ်ဆာယေရှုကိုလာပြောတယ်ဆိုတာကျမတွေ့ရတာ
မိတ်ဆွေဒီနေရာမှာလွတ်ဝတ်ချက်ရှိရအန်ထူစနေရရှိရအဲ့ဒါပါလေသိလားမာရိကသိတယ်ယေရှုဟာဖယားသားဆိုတာမာရိကသိတယ်ယေရှုဘဒူလဲဆိုတာကောင်းကောင်းသိတယ်ဒါကြောင့်မိတ်ဆွေဒီကနေ့ကျမတင့်ကိုပြောပြချင်တယ်ဒီ2023မှာယနေ့ဖယားကိုကျမတို့ပို့သိဖို့လိုတယ်ဟာလေလုယာအရင်ကကျမတို့သိတဲ့ shadow christian လို့လို့မရအောင် deep christian ဖြစ်ဖို့လိုပြီ hallelujah အပေါ်ရင်သိနေလို့ရတဲ့ကျမတို့အတ္တတဲမှာကောင်းချီးဖြစ်မှာမဟုတ်ဘူး deeply သိဖို့လိုအပ်တယ်ကျမ်းစာထဲမှာမာရိကဘလောက်တောင်တည်တယ်ဆိုရင်ယေရှုမမွေးခင်ကလေးကနေယေရှုဘသူဖြစ်လာမယ်ဆိုတော့ကောင်းကောင်းသိတာဖြစ်တယ်ဘသူကလာပြောပြလဲကောင်းခင်သမန်ကလာပြောထားတာကျမကျမ်းစာဖတ်စီခြင်းနဲ့အဲ့ဒါကျမတဲမှာကုလူကယောဟန်မှာအကုန်တွေ့ရတယ်ဒါပေမဲ့တပိုက်ကိုပဲကျမဖတ်မယ်လူကခန်းကြီးတင်အငယ်30အနေ33ယေရှုဘသူလဲဆိုတော့မာရိကောင်းကောင်းသိတယ်ဆိုတော့ကျမပြောပြချင်တယ်နော်လူကခန်းကြီးတဲအငယ်30နဲ့33ကိုထိပေါ့နော်ကျွန်တော်တို့32ထိကျွန်တော်ဖတ်ရအောင်ကောင်းကင်တမန်ကလည်းမာရီကြောက်ရွံ့ခြင်းမရှိနဲ့တင်ဒီဖျားတခင်ရှေ့၌မျက်နာရပြီတင်ဒီပရိသေဆွဲ၍တားယောက်ျားကိုဖွားမိလိမ့်မည်ထိုတားကိုယေရှုအမည်ဖြင့်မဲ့ရမည်ထိုတားကကြီးမြတ်တော်သူဖြစ်လိမ့်မည်အမြင့်ဆုံးသောဖျားသားတော်ဟုခေါ်ဖို့သမုတ်ခြင်းကိုခံရလိမ့်မည်သူအဘတာဝဲဤရာဇပလင်ကိုထာဝရအရှင်ဘုရားသခင်သည်သူအားပေးတော်မူမည်ထိုသူသည်ယူဒအမျိုးအနွယ်ကိုအစင်မပြတ်အုပ်ဆိုးလိမ့်မည်သူသည်နိုင်ငံသည်လည်းဆုံးချင်းမရှိရဟုပြောဆို၏ဟာလေလုယာဘာကြောင့်မာရိကပြသနာဖြစ်နေတာကိုတာဝန်ရှိတဲ့လူကိုတော့မပြောပဲတယ်ဘာကြောင့်မလို့မာရိကိုသွားယေရှုမာရိကယေရှုသွားပြောတယ်ဆိုယေရှုဘာဒူလဲဆိုတော့ကောင်းကောင်းသိနေတာဖြစ်တယ်ကျမတို့လည်းဒီနေ့တင့်ရဲ့ပြဿနာတွေတင့်ရခက်ခဲတယ်တင့်ကြုံတွေ့ရတဲ့အရာအားလုံးကိုယနေ့ဘေးရလူတွေပြောဖို့မဟုတ်ဘူးဘသူတကယ်တာဝန်ယူပေးနိုင်လဲဘသူတာဝန်ယူပြီးမှလှုပ်ဆောင်ပေးနိုင်လဲဆိုတဲ့လူကိုကျမတို့ပြောရမှာဖြစ်တယ်တင့်ဘဝရဲ့အချင်းဒီအားလုံးကိုယနေ့တင့်ဘေးရလူပြောရမှာမဟုတ်ဘူးဖယားကိုပြောရမှာဖြစ်တယ်ဟာလေလုယာဟာလေလုယာဒီနေ့မှဝိညာဉ်ရမှာရှက်ဖြစ်တာကမာရိဖြစ်တယ်မာရိကဝိညာဉ်ရမှာအယားရှာဖြစ်တယ်ဒီပွဲမှာကုံနေတဲ့စပိကိုအလင်းအမြန်နော်ရအောင်လှုပ်ပေးနိုင်တယ်တော့ပွဲအောင်မဟုတ်ဘူးအလင်းအမြန်ပြောင်းလဲလှုပ်ပေးနိုင်တာအလင်းအမြန်ပြန်လဲပြီးမှ miracle လှုပ်ပေးနိုင်တာယေရှုဖြစ်တယ်တင်ဘဝရဲ့မြန်ဆန်တဲ့ကောင်းချီးတင်လို့ချင်းတင်ဘေးအလူတစ်တဲ့ကိုပြောရမှာမဟုတ်ဘူးဖယားကိုတင်ပြောရမှာဖြစ်တယ် hallelujah amen ဒါကြောင့်ကျမတို့ရဲ့သိချင်းကသိရေးကြီးတယ်ကျွန်တော်ကျမတို့ဗမာစကားပြောတာကြားဘူးမလားတိတူပေါ်စားတယ်မတိတူကြော်သွားတယ်မိစေတင်နေ့တိုင်းကြော်နေလားမတိဘူးဟင်းကြော်တာပြောတာမဟုတ်ဘူးเนาะဟုတ်လားတချို့တွေကဟင်းချက်ပဲဆိုတာပဲတွေးတာဟင်းကြော်တာမဟုတ်ဘူးဒီနေ့ဖျားတခင်ကကျမတို့ဒီ2023မှာဖျားနဲ့ပို့ပြီးသိစေခြင်းလဲဟာလေလုယာမာရိယာကြုံနေတဲ့ပြဿနာကိုပွဲရောက်ကိုမပြောဘဲနဲ့ဘာကြောင့်မလို့ယေရှုကိုတွားပြောတယ်ဆိုယေရှုကတာဝန်ယူပေးနိုင်လို့ဖြစ်တယ်ကျွန်တော်ချင်းကကျမတို့ဘဝမှာအရေးကြီးတယ်။မိတ်ဆွေတင်ပါတယ်သိနေတယ်။သိတဲ့အရာပဲတင်ပိုင်ဆိုင်မှာဖြစ်တယ်။ကျမအမြဲတမ်းပြောပါတယ်။ယနေ့ဘီလန်နာဖြစ်ချင်တယ်လို့ပြောပြီးဂဏန်းသွဲဆက်တောင်မှတင်မှာမရှိသေးဘူး။ဂဏန်းတောင်မှတင်ကောင်းကောင်းတင်းနဲ့တင်းနဲ့ပေါင်းရင်နစ်ရတယ်ဆိုတော့မတိဘူးဆိုရင်တင်ဘီလန်နာဖြစ်ဖို့မဖြစ်နိုင်သေးဘူး။အနည်းဆုံးတော့တင်သိရမယ်။ဟုတ်လား။ဟုတ်လား။ဟုတ်တယ်။တင်ကျန်းစာဖတ်တတ်ဖို့ဆိုတာကတင်ကကကြီးကခွေရရတာလေ။ကကြီးကခွေတိမကျန်းစာဖတ်တတ်ပါတဲ့မှာတိချင်းမရှိရင်ဖျားတကယ် revelation လည်းရှိမှာမဟုတ်နားလည်လားမသိဘူးဟိုး come on hallelujah amen ဒါကြောင့်မိတ်ဆွေ2023မှာတင်ပေါ်ပြီးဖျားနဲ့ပတ်သက်ပြီးအကျွမ်းဝင်တည်ရမယ်နေဖြစ်တယ် hallelujah အရင်ကတင်တည်ရနေအစင်မပြေတော့ဘူးကျမကယနေ့ကကျမတိခဲ့တဲ့ຢာတွေရှိတယ်ဟိုးရှိနေ့ကလေးကျမတိတဲ့ຢာရှိတယ်ကျမကျန်းစာအရင်ကတင်ခဲ့တယ်ဒါပေမဲ့ကျမအဲ့ဒီအရင်ကလွန်ခဲ့တဲ့9နှစ်6နှစ်ကတင်တဲ့ကျန်းစာအခုကျမလိုက်ပြန်တင်လို့မရတော့ကျမအဲ့ level မဟုတ်တော့အရင်ကကျမသူငယ်တန်းကလေးကိုစတင်တယ်အခုချိန်မှာကျမ10တန်းကိုစတင်နေပြီဖြစ်တယ်မတူတော့ဘူးတင်ကိုတင် update လုပ်ရမယ် hallelujah တင်တိချင်းကို update လုပ်ရမယ်Hallelujah, amen. ဒီနေ့တင့်ရဲ့ဖယားကိုတင်သိခြင်းကတာမန်ပဲဖြစ်နေတယ်ဆိုတင့်ရဲ့ဝိညာဉ် level လည်းတာမန်ပဲဖြစ်လိမ့်မယ်။ဒီနေ့တင်ပေါ်ပြီးမှဖယားကိုသိခြင်းတယ်ဆိုတင် update လုပ်ဖို့လိုအပ်တယ်။အရင်ကတင်ကျန်းစာဖတ်တာတနားဆိုဒီတနေ့နှစ်နာရီဖတ်တင်တယ်။အရင်ကတင်တနားဆုတောင်းဒီတနေ့နှစ်နာရီဆုတောင်းတင်တယ်။ Bible study လုပ်တာအရင်ကတနားလောက်အခုနှစ်နာရီလောက်တင်တယ်။ Hallelujah. အရင်ကတင်အင်္ဂလိပ်လို Bible study လုပ်ဆိုအခုဂျူးလို Bible study လုပ်တင်တယ်။
Come on. Hallelujah. Amen. Jima le ba lou le ti chin go a tei lou da phit de. Jima ma ti tei de subject a mya shi de. Jima a khwin ye ya yin jima Bible study lou de. Po bi jima ti chin de. Phaya po bi jima po bi ma phaya ba du le po ti. Di chan sa jima a yin ga phat da. A da ma myin mu. Ai a chat go jima ma myin. Aku jima byan phat de chin ma tu mya ma myin ne point ni jima myin la da phit de. Ti chin ga tei ye ji de. Hallelujah. Tin ba lou lou ma ma tin tin blo lou kaung ji khan sa ma blo chwe wa nai ma. Payago tin pobi ti polo ade. Natown ma payao pobi teaching a sanashi yao. Hallelujah, amen. Teaching ha bale di la puin ya chapter. See why the amyai lo yet lo yard is a tea, no? Dame edema matia, nanana tea is a puin ya chalama, pede. Hallelujah, amen. That's a thing at teaching ha. You need two miata two chani polure. Maria teaching ha. Pueo got down when you patient be mamo. Yeshu got down when you be nine. ဒါကြောင့်မို့သူ့ရဲ့ပြဿနာတွေကိုဘယ်လိုသွားပြောလဲယေရှုသွားပြောတာဒီကနေ့နံပါတ်1တင့်တတာထဲမှာတင့်ရဲ့တည်ခြင်းနဲ့အပ်ဒိတ်လုပ်ရမယ်ဖျားအောင်တင်အရင်ကတည်တဲ့ပုံစံတိုင်းပဲပြန်တည်လေလို့မြောက်ဒီ2023မှာဖျားသခင်ကိုတင်အရင်ကတည်းပုံအတွင်းကြကြတည်ဖို့လိုအပ်တယ်ဟာလေလုယာအာမင်ဟာလေလုယာအာမင်နနက်ဆိုင်ဆိုင်တွားရမယ်နေဖြစ်တယ်ဟာလေလုယာအာမင် အဲ့နဲ့နံပါတ်၄မှာကျွန်တော်တို့ကြည့်မယ်ဆိုရင်ယေရှုကလည်းအချင်းမိမ့်မှာတင်းနေငါနဲ့အပေတို့ဆိုင်နေနေငါအချင်းမရောက်တဲ့ဟုမိန့်တော်မူ၏ဒီမှာနံပါတ်၄ကယေရှုကဘာပြောလဲဆိုတော့ယေရှုကလာပြောတဲ့ချိန်မှာအော်မာရိကယေရှုပြောတဲ့ခါမှာယေရှုကပြန်ပြောတယ်အချင်းမိမ့်မှာတင်းနဲ့ဘာဆိုင်လဲတဲ့သူပြောရလဲမပြောစရာလေပြဿနာကြောင့်လည်းတာဝန်ယူရမှာမဟုတ်ဟိုဘာပွဲအောင်ရှိတယ်ပွဲအောင်တာဝန်
ယ်ဟုတ်လားမိန်းကလေးတွေယောက်ျားလေးတွေတိဖို့လိုတယ်เนาะနားလည်ပေးပါအာ boyfriend girlfriend ရှိတဲ့လူတွေတိရမယ်ဟုတ်လားတချို့အိမ်ထောင်ကြောက်ဘူးလေပိုတောင်တိရမယ်ယောက်ျားလေးတွေကလေသူတို့ကစိတ်မပူတပ်ဘူးသူတို့ကတိတ်ပြီးမှလေตั้วไตซีไตดาทีนี่กုံตัวเหรออ๋อทีนี่กုံตัวดาตัวดิดิมาทาวมิงกลีเนี่ยตั้วเป้ชิรองตั้วไตซีกုံเนาะเป้ตั้วเหยยามะโหมาตั้วตองจั่นดีเดอ่ะเรามิงกลีเนี่ยไส้ปูดาส่ายตั้วบีซอเวเมซอไรเป้ยอกจ้าเนี่ยกုံตัวดาหมูเวชิญเนปีมาตองดีดาหอล่ะดิเทมายีเนี่ยซอหอลောက်เดหอลเดเนาะดีผิ่เป่จิ๋นจมกุกุกุมีมิเดအကြမ်းမမင်းကလေးနည်းနည်းလေးပူတာယောက်ျားလေးစိတ်မဆိုးနဲ့သူကနည်းနည်းလေးစိတ်ပူတတ်တယ်နည်းနည်းလေးပူပြီးမှလည်းစဉ်းစားတတ်တယ်ယောက်ျားလေးတွေကမပူအာအခုဖျားကြောင်သွားမယ်ဆိုကောက်ကွေးပြီးမှတွားလိုက်တာဟုတ်တယ်မလားမင်းကလေးတွေကမတွားခင်အိုးနရက်တော့ရင်ဒီတပတ်ငါဝတ်ဆရာမရှိတော့ဘူးဈေးတွားရအောင်မယ်ငါမိကကကုန်နေပြီအင်ကြီးကလည်းဟောင်းနေပြီတစ်တည်းဝေးရတော့မယ်အမလေးဖျားကြောင်ကလိုသေးတယ်3-5ရက်ဒါပေမဲ့တော့ကြိုပြီးတော့တွားတာယောက်ျားလေးတွေတော့မစင်ဆောင်တိတ်မှာအခုသွားမယ်ဆိုဝုံတိုင်းထသွားတာဟုတ်တယ်မလားမာရီနဲ့တတော်တူတယ်နော်ယေရှုကအဲ့တော့စိတ်ဆိုးတာလေမာရီနင်းနဲ့ဘာဆိုင်လဲဟုတ်လားဟိုမှာပွဲဥတာဝန်ယူမှာပေါ့ဟိုမှာပွဲဥကယောက်ျားလေးဆိုစိတ်မပူသေးပဲမာရီကစိတ်ပူတယ်အဲ့ဒါမိန်းကလေးသဘာဝဖြစ်တယ်ယောက်ျားလေးတိဖို့လိုအပ်တယ်အာဟုတ်လားအဲ့တော့မိန်းကလေးကရဆိုးရင်တယောက်ျားလေးအဲ့လောက်ထိမဆိုးရင်တော့အေးသေးပဲနော်အာယေရှုကပြောတယ်နင်းနဲ့ဘာဆိုင်လဲတဲ့ပွဲဥတာဝန်ယူမဲ့ဟာယူကိုเจ้าကိုပြောနေတာလားအဲ့နဲ့အဲ့ဒီလူမျိုးလည်းဖြစ်ရောအဲ့နဲ့မရှိတော့လို့ပြောတဲ့ခါမှာမာရိယာလေပြောပြီးသွားရင်သူဘာလုပ်လဲသိလားအစီခံနေသူကမာလိုက်တယ်အစီခံချွနေဦးမာတယ်ယေရှုပြောတိုင်းလှုပ်လိုက်တဲ့အမလေး confident ကတော့အပြည့်ပဲမာရိယာတော့အမေပဲလေနော် confident တော့ရှိတာပေါ့ဟုတ်တယ်မလားအမယန်ထုဆန္ဒမာရိကဒီမာရိယာအဖြစ်ပြက်ကိုကျွန်မကြည့်တဲ့ခါမှာမာရိမှာစိတ်ပူတဲ့ရာရှိတယ်ဆိုကျွန်တော်တွေ့ရတယ်မကုံတယ်နော်ကုံနေပြီအဘေသူ့ထဲမှာစိတ်ပူမြနော်ပွဲအုပ်တောင်မစိုးရင်မင်းကစိုးရင်ပြီသူသွားပြောတယ်ပြောမယ်ဆိုမာရီအထဲမှာစိတ်ပူရဲရာရှိတယ်ဒီကနေ့လဲကျမဒီမှာရှင့်ညီကိုမောင်မတွေကိုပြောပြပြစေဒီနေ့ကျမတို့အရောက်ချင်းစီတဲ့မှာတဲ့မှာထိုင်တာထိုင်နေတာတင်ပူနေတဲ့ရာရှိရင်ရှိနိုင်တယ်ဟာနော်ကျမပြောတော့မယ်ပြောတော့မယ်ဟုတ်လားပြောတော့မယ်ဒီမှာပါတွေ့ရလဲဆိုမာရီယာစပီးကုန်းလားတကယ်သူနဲ့မဆောင်ဒါပေမဲ့သူစိတ်ပူတယ်ကျမတို့လည်းလေတခါခါကြိုက်နေမာရီနဲ့တူတယ်နော်စိတ်ပူတတ်တယ်ဟာငါမသားသမီးရှိရအကောင်ဆုံးကြောင်းထားဖို့ငါမပတ်စံလိုတယ်
ငါအလုပ်တလုပ်ဖို့ငွေရင်းချင်းရင်းနှီးမှုလိုတယ်။ဟာငါဘယ်လိုလုပ်ရမလဲမသိဘူး။ဘယ်လိုနေရမလဲမသိဘူး။ဖျားကြောင်မှာတော့ငါတို့အောင်မြင်ပြီးကြွေဝါပြောတယ်။ဒါပေမဲ့အိတ်ကထဲမှာတော့ပတ်စံမရှိဘူး။တခါကကြံပြန်မကားခါတော့မှစဉ်းစားနေရတယ်။ဘယ်သူနဲ့ပေါင်းပြီးပြန်ရင်ကောင်းမလဲလို့တဲ့ဂျုံတွေ့ကောင်းဂျုံတွေ့နိုင်တယ်ဒါလူတိုင်းဖြတ်ကျော်ရတဲ့ကာလရှိတယ်ကျွန်မပြောပြချင်တယ်ဒေသနာကျမ်းခန်းကြီး၃ငယ်တစ်ကိုကြည့်အောင်ဒေသနာကျမ်းခန်းကြီး၃ငယ်တစ်တွေ့လားမသိနော်ဒေသနာကျမ်းခန်းကြီး၃ငယ်တစ်တွေ့ရင်ကျွန်မတို့ကဖတ်ရအောင်ခတ်တဲ့နော်အမှုရာတို့ဒီမိမိတို့အချိန်ရှိမိုးကောင်းကင်အောင်၌ကြံစီသည်မြအတီးတီးတို့ဒီပြုတော့အချိန်ရှိဟာလေလုယာအာမင်ခတဲ့နော်အမှုရာတို့ဒီမိမိတို့အချိန်ရှိရဲ့ပြောမယ်ဆိုရင်အချိန်နဲ့ပတ်သက်ပြီးမှကျမတို့ဘုရားသခင်ကောင်းကောင်းနားလဲစေချင်တယ်ကျမတို့အားလုံးမှာကိုယ်ပိုင် plan တွေရှိတယ်ဟုတ်လားတင်ဒီတလားထဲမှာဘာလုပ်မလဲနော်နောက်လားထဲမှာဘာလုပ်မလဲယူပါအောင်မရှိဘူးလားရှိတယ် DMC မှာဖျားကြောင်တဲ့လူအားလုံးကသူများတက်ပို့ကြီးတဲ့ယူပါအောင်ရှိတယ် hallelujah တားကြီးတော့တခါကစိုးရိမ်တာတွေမရှိဘူးလားရှိတယ်ဟုတ်လားအဲ့ဆိုဒီမှာပြောပြချင်တယ်ခတ်တိန်တော်မူရတဲ့အချိန်ရှိတယ်တဲ့ပြောမယ်ဆိုရင်ကျမပြောပြပြစေတခါခါသူများတအားမြင်မိမှတင်မအောင်မြင်တဲ့မစိုးရိမ်နဲ့ဖယားရဲ့ time table ထဲမှာတင်အတွက်ချိန်ရှိတယ်တင်တာတင်နာကတော့ time table ဆွဲနေဒီလိုပဲဖယားကလည်းတင်နာကနဲ့ပတ်သက်ပြီး time table ဆွဲထားပြီးသားဖြစ်တယ် hallelujah ဖယားရဲ့အချိန်ထဲမှာတင်နေတတ်ဖို့လိုအပ်တယ် hallelujah ဖယားတဲ့အတွက်စိတ်ပူပေးတဲ့ဖယားဖြစ်တယ်။တင်တာတင်တာဟာငါတော့နော်ဘလို့လောက်ရမလဲမသိဘူးတင့်ကိုတင်စိတ်ပူတာရှိတယ်။ဖယားတင်စိတ်ပူတာတဲ့ပို့ပြီးမှဖယားတင့်ကိုချိန်ပေးတဲ့ဖယားခင်ဖြစ်တယ်။ hallelujah ဒီနေရာမှာပါတွေ့ရဆိုရင် God has a timetable for everyone else ဖယားခင်ကကျွန်တော်အားလုံးနဲ့မတူတဲ့အချိန်စရာရှိပြီးသားဖြစ်တယ်။ hallelujah အာမင်အားကြောင့်မကျွန်မအားပေးပါစေ။မာရိယာစိတ်ပူတယ်ဆိုတော့တွေ့ရတယ်စပီးကုံဝိုင်းအရှက်ခွဲမအောင်သူစိုးရိမ်တယ်။အဲ့လိုပဲကျမတို့တက်တာထဲမှာလည်းတခါကြိုက်စိုးရိမ်တဲ့အရာတွေရှိတယ်။ဟုတ်လား။ကျမအပေးပြစေဖယားအချိန်ရှိတယ်မစိုးရိမ်နဲ့။ဟာလေလုယာ။ကျမထဲမှာလည်းကျမစိုးရိမ်နေတာရှိတယ်။ပြီးခဲ့တဲ့ရက်ကနော်ပြီးခဲ့ဒီဆယ်လပိုင်းတော့ကျမကကျမအိမ်နော်ငါးအရကျမပြန်အပ်လိုက်ပြီဟုတ်။အပ်လိုက်ပြီး၃နှစ်ပြည့်တော့စာချုပ်ပြည့်တော့ဆိုကျမပြန်အပ်လိုက်။အပ်ပြီးတော့ကျမကအဲ့ဒီဆယ်လပိုင်းကလေးကျမမြန်မာပြည်ပြန်လိုက်လာလိုက်လုံးနေရနော်။ပြန်လာလာလဲလို့တဲ့ခါမှာကျမအခုလေဒီတစ်နှစ်လုံးနှီးပါလဲအဲ့လိုပဲသွားလိုက်လာလိုက်ပဲဖြစ်နေမှာပေါ့နော်။ကျမစာအုပ်ကမရသေးဘူးဆိုတော့အဲ့လိုသွားလိုက်လာလဲဖြစ်တဲ့ချိန်မှာကျမကကျမထဲမှာစိုးရိမ်နေတာတခုရှိရယ်။ငါဘယ်နာတော့နေရမလဲ။အိမ်ကလည်းအပ်လိုက်ပြီဆိုတော့နော်။အာပြီးခဲ့တဲ့နှစ်လဆိုကျမဆရာစောရောအိမ်မှာတော့နေတယ်နော်။အဲ့ဒါကျမစဉ်းစားတယ်ငါဘယ်နာနေရမလဲ။မြန်မာပြည်မှာပဲအိမ်ငါးနေရမလားမလေးရှားမှာပဲအိမ်ငါးနေရပြီးတော့ဟိုမှာလဲကျမတလတော့နေဒီမှာလဲတလနေဒီလိုမျိုးဖြစ်နေလေနော်အချို့လာတယ်ဆိုဒီမှာရက်နဲ့15ရက်ဟိုမှာ15ရက်နေရတာကျမတခါခါကျငါစဉ်းစားမြန်မာပြည်မှာပဲအိမ်ငါးရမလားမလေးရှားငါကျမထဲမှာစိုးရိမ်နေရရှိရစိတ်ပူနေရရှိရပြီးရင်လဲကျမကအိမ်ငါအခန်းမငါးချုံကျမအခန်းပဲမနေချုံတအိမ်လုံးနေချင်တာကျမနော်လူကောင်းတာတေးတာကြီးကြီးနေချင်တာဟုတ်လားအဲ့တော့အခန်းငါးရင်တော့ဈေးသက်တာလေတိန်လုံးငါးရင်တော့တီးတဲ့အတိုင်းပဲ cost ကမနေဘူးဟုတ်တယ်မလားပြီးတော့ကျမဇန်နဝါရီလကျမအူးတီးလဲထည့်ချင်တာအဲ့ကျမစိတ်ရမ်းပူတယ်ကိုရောဘလို့လောက်မလဲမြန်မာပြည်မှာ900ရမလားမလေးရှားမှာ900ရမလဲအငါးရင်ကျမရက်အတူပဲဆိုရင်ကျမဟိုတယ်သွားနေဟိုတယ်ရကြလို့မိန်းကလေးတယောက်လဲဆိုတိတ်မတင်မတင်တော်ဘူးအာအိမ်ပြန်ငါးမယ်ဆိုလဲအခန်းပဲဆိုတခန်းထဲလဲကျမမနေချင်ဘူးเนาะကျမကြီးကြီးနေချင်တယ်เนาะတထေးလို့နေချင်တာနော်စေကလို့နော်အဲ့ဒါကျမစဉ်းစားလေကိုရောဘလို့လို့ရမလဲမသိဘူးကျမဖယောက်လေကျမစိုးရင်နဲ့ရကျမဖယောက်ပြောတယ်ဖယောက်မေးတာကျမစိုးရင်နဲ့ရဖယောက်ကျမမေးတယ်ဖယောက်ကကျမကိုစကားပြောတယ်ကျမဖယောက်စီတကယ်ဆူတောင်းတယ်ဖယောက်ကကျမကိုပြောတယ်စကားနှခွန်းရှိတယ်အဲ့ဒါပါလေသီလာငါတာဝန်ယူပေးမယ်အာမင်ဟာလေလုယာတင်းရဲ့စိုးရင်မှုမှနဲ့မြောက်ဖယောက်တာဝန်ယူပေးမယ်အခုတင်ဘာအတွက်စိုးရိမ်နေလဲအဲတင်အနာကတည်းကတင်စိုးရိမ်နေလားတင်ရငွေရေးချေအတွက်တင်စိုးရိမ်နေလားတင်ရသားသမီးတွေအတွက်တင်စိုးရိမ်နေလားတင်ရမိသားစုအတွက်တင်စိုးရိမ်နေတင်မောင်နှမတွေမပြောင်းလဲသေးလို့တင်စိုးရိမ်နေလားဟုတ်လားတင်အနာကမှာဘာလို့ရမလဲတင်စိုးရိမ် US တော်ရမလားကနေဒါတော်မအော်စီတော်မလားပြင်ရမလားဒီမှာနေရမလားဘယ်အလုပ်ကိုရမလဲစိုးရိမ်နေတဲ့လူတွေကျွန်မပြောပြပါရစေဖယားတာဝန်ယူပေးမယ်ဟာလေလုယာဖယားအထက်မှာစိတ်ချပါ
ရားကျွန်မပြောရင်အရင်ငားလိုက်တိုင်လုံးငါတာဝန်ယူပေးမယ်ကျွန်မပြောရနော်ကိုရောဒါကိုရောပြောတာနော်ဂတိတော်မတီလို့မရအောင်နော်ကျွန်မအမြဲတမ်းဖျားနေဆိုရင်နော်နော်ဖျားနေဆိုကျွန်မအမြဲတမ်းနဗန်းလုံးနေကြနော်အဲ့ဆိုတော့ကျွန်မပြောဖျားကြီးတာဝန်ယူပေးမယ်နောက်တစ်ခုစကားလာပြောတယ်ဖျားဘာပြောသလားနက်ဖြံကိုနင်းရပိုင်လို့လားတဲ့နင်းရစိုးရိမ်နေရလားအောင်နှက်ပြန်နင်ပိုင်လို့လားကျမဘုရားသခင်ပြန်နှက်ပြန်ကိုနှက်ပြန်နှစ်ရက်ကိုနင်ပိုင်လို့လားနင်ဒါဆိုးရင်နေတာဘုရားပြောမဆိုးရင်နဲ့ငါတာဝန်ယူပေးမယ်အာမင်ဟာလေလုယာအာမင်ကျမတင်ရအနာကတော့မဆိုးရင်မှနဲ့တင်ပေးမှာလှုပ်လို့ရမလဲတင်ပေးနေရမယ်ရောက်မလဲမဆိုးရင်နဲ့တင်နှက်ပြန်ပါစားမယ်မဆိုးရင်နဲ့ဘုရားသခင်တာဝန်ယူပေးမယ်ဟာလေလုယာတင်အောင်မြင်ဖို့မဆိုးရင်နဲ့တင်အတွက်နေရာဆိုရှိပြီးသားဖြစ်တယ်ဟာလေလုယာအာမင်ဒီနေ့သူများတွေတအားမိမိကိုမအောင်မြင်မှုမပစိုးရင်နဲ့လူတိုင်းမှာအချိန်ရှိတယ်။ပန်းတီးပြင်းနေရပန်းတီးသီးတဲ့အချိန်မှာပန်းတီးသီးတာငရုတ်တီးပင်ကငရုတ်တီးသီးတဲ့အချိန်တော့လူသီးတာတအပင်တပင်နဲ့တပင်မတူဘူး။တင်သူများနဲ့တအားမတူချင်နဲ့တင်ကိုယ်တိုင်ကတင်ပဲဖြစ်တယ်။ဟာလေလုယာအာမင်ဟာငါပန်းတီးပဲဖြစ်ချင်တယ်ငါငရုတ်တီးပဲဖြစ်ချင်တယ်မိတ်ဆွေသားတင်ရွေးလို့မရဘုရားခင်တင်ကိုဖြစ်ခိုင်းတဲ့အရာဖြစ်ရတာ။Hallelujah ဖယားအချိန်ရှိတယ် Hallelujah ဖယားအချိန်ထဲမှာကျမတို့ကနေထိုင်တတ်ဖို့လိုတယ် Hallelujah Amen ပန်းတီးသီးတဲ့အချိန်မှာပန်းတီးသီးလိုက်မယ်ငပြောတီးသီးရဲ့လူကငပြောတီးအချိန်သီးရဲ့အချိန်သီးလိုက်မယ်မိတ်ဆွေအရန်လောပြီးသီးတဲ့အသီးတဲ့ဆေးထိုးတာမကောင်းဟုတ်လားဟုတ်တယ်နော်စားလို့ကောင်းလားမကောင်းဘူးနော်တည့်ရဲ့သက်တာလည်းအဲ့လိုပဲအဘိကျန်ဖယားအချိန်ထဲမှာနေထိုင်တတ်ဖို့လိုတယ်ဖယားအချိန်ကြိုက်ရင်တင့်ကိုဖယားကချီးမြှောက်အုံပြမှာဖြစ်တယ်။အရေးကြီးတာကတင့်ပြင်ဆင်ဆရာရှာပြင်ဆင်နေဖို့လိုအပ်တယ်။ ready ရှိထားဖို့လိုအပ်တာဖြစ်တယ်။တချို့တွေစိုးရိမ်တယ်။ဟာကျွန်တော်မိန်းမကောင်းကောင်းများရပါမလား။ကျွန်တော်ကြိုက်တဲ့ကောင်မလေးကကျွန်တော်ကိုကြိုက်ပါမလား။အမင်းကလေးတွေလည်းလိုရှိရှိမှာပေါ့လေနော်။ဟုတ်တယ်မလား။အာရည်နေကြတယ်မသိတယ်လို့လို့ဘာလို့လို့နဲ့။မစိုးရိမ်နဲ့ဖယားကတဲ့တော့ကောင်းဆုံးပြင်ဆင်ထားပေးတယ်။Hallelujah. Amen. ဒီနေ့ဖယားရဲ့တောင်းအကောင်းဆုံးပေးမှာပြောကြည့်အောင်ဖယားငါအကောင်းဆုံးပေးမှာဖယားလို့ပြောလိုက်ဖယားငါအကောင်းဆုံးပေးမှာ Hallelujah. အခုတင်လို့နဲ့ရအောင်ဖယားကတောင်းအကောင်းဆုံးပေးမှာငိုရေးကြီးလာတဲ့အနာကလာတင်နေနေထိုင်မဲ့အိမ်လာအစားတောက်လာအကောင်းဆုံးဖယားပေးမှာ Hallelujah. Amen. အခုချမငါးတဲ့အိမ်ကချမမမြင်ဘူးအောင်ဒါပေမဲ့ကျမယုံကြည်ခြင်းနဲ့ဖះပြောလို့ကျမငားလိုက်တာဖះပြောပြီးစိတ်ချမှုပေးပြီးကျမမငားအောင်ဆိုရင်တော့ကျမဖះစကားနားမထောင်ရကြဟုတ်တယ်မလားကျမဖះအထင်သေးရကြဟုတ်တယ်မလားကျမတော့ဖះအထင်သေးမခံချင်ဘူးဟာလေလုယာမေဂျေဇုတော်ပဲကောင်းကောင်းနေရတာဖြစ်တယ်ဟာလေလုယာမေကျမဘာခံစားမိလဲဖះကလည်းတင့်ကိုအကောင်းဆုံးနဲ့ထိုက်တန်တယ်လို့ဖះသိစေခြင်းနဲ့ဟာလေလုယာပြောကြအောင်ငါအကောင်းဆုံးနဲ့ထိုက်တန်တဲ့သူဖြစ်တယ်Hallelujah. Hallelujah. Amen. ဒါကြောင့်မစိုးရိမ်နဲ့ဖယားခင်တဲ့အကောင်ဆုံးပေးမယ်။ဖယားအချိန်ရှိတယ်။ Amen. ပြောကြအောင်ငါအထဲမှာဖယားအချိန်ရှိတယ်။ Hallelujah. Amen. နမနဲ့ချက်နေတဲ့အချိန်နဲ့ပတ်သက်ပြီးကျွန်တော်နောက်တစ်ခုပြန်ပြောပြချင်တယ်။ယနေ့ကျမ်းစာတစ်ပိုဒ်ကိုကျွန်တော်ဖတ်စေချင်တယ်။နစ်ပေအခန်းကြီး3ငယ်10။နစ်ပေအခန်းကြီး3ငယ်10တွေ့ပြီလားတွေ့ရင်ကျွန်တော်တို့ဖတ်ကြည့်အောင်ချစ်တူတို့ထာဝရဖရာမှာကာလတရက်ဒီအနှစ်တထောင်ကဲ့သို့၎င်းအနှစ်တထောင်ဒီတရက်ကဲ့သို့၎င်းဖြစ်ဒီကိုအရာတစ်ခုကိုမပင်းလျော့ချနဲ့ဒီမှာကြည့်ဖရာအချိန်နဲ့ကျွန်တော်တို့အချိန်တူလားကျွန်တော်တို့လည်းအရန်လောတာတခါတည်းနော် fast forward anointing နဲ့ကျွန်တော်တို့တခါတည်းဖြစ်ချင်တာအခုကျွန်တော်တို့အားလုံးကဥပ္ပအင်ဂျင်လိုဖြစ်ချင်တယ်ဟုတ်တယ်မလားဟုတ်တယ်ဟုတ်တယ်ကျမလည်းတခါလေးဖြစ်ချင်တာဖြစ်တာအခုတောင်ဖြစ်ချင်တာနော်မဆောင်နိုင်ဘူးကျမလည်းဒါပဲခတ်တာဖရာဆောင်းနင်ထပ်ပြင်းစရာအောင်မင်းထပ်ဆူတောင်းရအောင်မကျမလည်း Joyce Meyer လို့ရမ်းဖြစ်ချင်တာတခါတရားဟောပြီဆိုလူတိုင်းနဲ့ချီတခါလေးဟောချင်တာ Joyce Meyer ကိုလူတွေကဘယ်လိုမျိုးသတ်မှတ်ထားလဲ Golden Speaker တဲ့နော်ကျမလည်းပြောတယ်ကိုရောတမီးက Golden Speaker လောက်မဖြစ်ချင်ဘူးကျမ Diamond Speaker ဖြစ်ချင်တာကြော်တော့ကြော်လိုက်သေးတယ်ဟုတ်တယ်ကျမလည်းလိုပဲရမ်းညံချင်တာလေဖြစ်နိုင်ဥပဲအင်ဂျေအဖေအမေတောင်ဖြစ်ချင်သေးတာဖိတ်တဲ့ချင်းကိုပြောတာ
လူတိုင်းကတော့မြန်ချင်တယ်လေဟုတ်တယ်မလားပိတ်သိမ့်ချင်းကိုပြောတာလေလူတိုင်းကလိုချင်ကြတယ်ဖြစ်ချင်ကြတယ်ဒါပေမဲ့မဖြစ်ဘူးမဟုတ်ဘူးလားမတတ်နိုင်ဘူးနော်အချိန်ရှိတယ်ဖျားချိန်စောင့်ဖို့လိုတယ်အာမင်တင်းတို့မြန်တာပြောကျမပူတော်မြန်နေတယ်ကျမစကားပြောလဲမြန်တယ်လမ်းလျှောက်လဲမြန်တယ်လှုပ်လှုပ်လဲမြန်တယ်အခုမြန်တယ်မေးစေတခါကလှုပ်တာမြန်လို့တော့တခါလဲနည်းနည်းပါမားတတေးရနော်ဟုတ်တယ်မလားဟုတ်တယ်အရင်မြန်လို့တခါကစကားပြောမလာရှိရတခါကချော်လဲတာရှိရတခါခလုတ်တိုက်တာရှိရမိတ်ဆွေလူတိုင်းကတော့မြန်ချင်တယ်ဖခင်ချိန်တော့တီးဖို့လိုတယ်ဟာလေလုယာအာမင်အဲကျမ်းစာမှာပြောတယ်ဖခင်ချိန်ကားတယ်ဖခင်ရဲ့တရက်ကနှစ်တထောင်နော်ကြာတယ်တရက်နဲ့တထောင်နဲ့ဘလောက်กว่าတယ်စမ်းကြည့်နှစ်ပေါင်းတထောင်ကျမတို့တထောင်အသက်ရှင်ခွင့်ရတာမဟုတ်ကျမတို့အများဆုံးအခုတတ်မှတ်တာကဘာမှာကျမတို့လူတယောက်ရဲ့အသက်ကတရက်20အများဆုံးပဲအဲ့ဒါမှတော့ကျမတို့ကြည့်မယ်ဆိုတာအရန်ကျမ်းမာတယ်လို့အခုလူတော်များ65 80 80ဆိုအားလုံးကတည်သွားတာကြီးဒီများတယ်အခုကာလဆိုလူငယ်တွေဆိုပိုဆိုးတဲ့မွေးစေဝါသုံးလုံးအသက်40 50ဆိုရင်လောကကြီးနဲ့ထွက်တော်အများကြီးပဲဟုတ်လားဖယားချိန်နဲ့ကျမတို့ချိန်မတူဘူးအဲ့ဒါကိုကျမတို့တီးဖို့လိုတယ်အရန်မြန်ချင်တဲ့အခါမှာကျမတို့ကကမားတတ်တယ်အဲ့ကျမအဖေအဲ့ဒါမှဘာမှမလုံးတယ်လို့ကျမမပြောမိတ်ဆွေကျမတို့အားလုံးကဝိညာဉ်ရမှာမြန်ချင်တာမှန်တယ်ဒါပေမဲ့ဖျားချိန်ကိုလည်းတိဖို့လိုတယ်။ဟာလေလုယာ။ဒါကြောင့်ကျမ်းစာထဲမှာကျမ်းစာတစ်ပိုက်ကိုလည်းဖတ်စေချင်တယ်။အဲ့ကျမ်းစာကကျွန်တော်အားလုံးလည်းသိပြီးသားဖြစ်တယ်နော်။အဲ့ကျမ်းစာတစ်ပိုက်ကိုကျွန်မထပ်ဖတ်စေချင်တယ်။ကဲဟာဘကုတ်အခန်းကြီးနှစ်အငယ်3ရဲ့ခကိုဖတ်စေချင်တယ်နော်။ဟာဘကုတ်အခန်းကြီးနှစ်အငယ်3ရဲ့ခတွေ့ပြီလားမသိဘူးနော်။ဟာဘကုတ်အခန်းကြီးနှစ်အငယ်3ရဲ့ခဆိုင်တော်လေမျောလင့်လောနောက်မကြပဲဤကံအမှန်ရောက်လိမ့်မည်ဟာလေလုယာပြောထားတယ်ဆိုင်တော်ကိုလည်းမျောလင့်တော့ဤကံမှန်ရောက်လာမည်ပြောချင်တဲ့ဘောကဆိုင်တော်လေမျောလင့်လောမျောလင့်ချက်ကိုတော့တင်ကြည့်ကြည့်ထားဟာလေလုယာထိတ်ဆုံးရောက်ဖို့ရမျောလင့်ချက်ထားပါကြီးမားတဲ့ယူပါယုံကိုထားပါအာမင်အိမ်မက်ကြီးကြီးမက်ပါဆီယမဆာရာပြောတယ်လို့ပေါ့အိမ်မက်အကြီးကြီးမက်ပြီးမှနည်းနည်းလေးရတာပိုကောင်းတယ်တဲ့အိမ်မက်တတိလေးမက်ပြီးမှအဲ့အိမ်မက်လေးပြည့်စုံတာထက်တဲ့အကြီးကြီးမက်ပြီးမှနည်းနည်းလေးပြည့်စုံတာပိုကောင်းတယ်တဲ့ဟာလေလုယာဒီမှာဆိုင်းတော်လေးမျောလင့်လို့ဆိုတာအိမ်မက်ကြီးကြီးမက်ပါယူပါယုံကြီးထားပါလို့ပြောတာဖြစ်တယ်ဟာလေလုယာနော်ကျွန်မ leadership ဆောက်ဖတ်တဲ့အခါမှာဗာပြောလဲဆိုတော့အိမ်မက်ကြီးကြီးထားတာနဲ့တတိထားတာဘာမှမကွာဘူးတဲ့လုတ်ရတာချင်းတူတူပဲတဲ့ဘာကြောင့်ဒါကြောင့်မလို့အိမ်မက်ကြီးကြီးမမက်ရမှာလဲတဲ့မှတ်ပါတဲ့ကြီးကြီးမှတ်ပါတဲ့ဟာလေလုယာကပအချမ်းတာဆုံးထဲမှာဆီယမအရင်နမေပါလာမယ်အခုရရနေပေါင်းထားနော်ဟာဓပုံနေတေချာတွဲရိုက်ထားငါနောက်နေ့ကျငါမမက်မိလို့ပြောတော့မှာဟာလေလုယာအာမင်အဲ့ကျမအမေပြောပါကိုအာမင်ကိုကိုပြောလို့ရတယ်ဘာဖြစ်လို့တင်ကကိုအရန်တတိလေးနေမှာလဲជីជីမအမှတ်ပါជីမပြောပါဘာမှတာပတ်စံပေးရတာမဟုတ်ပြောနော်ဟာလေလုယာအာမင်အဆိုင်တော်လေးမျောလဲတာနောက်မချပဲဧကမန်ရောက်မယ်တဲ့တင်မျောလင်းထားတယ်ဟာနောက်မချပဲရောက်လာမယ်ဟာလေလုယာတင်ဖြစ်ချင်တဲ့ဘဝတင်ပိုင်ဆိုင်ချင်တဲ့အရာတင်ရောက်ချင်တဲ့နေပဲကိုတင်ရောက်ကိုရောက်ရမယ်ပြောကြငါဖြစ်ချင်တဲ့အရာဖြစ်ကိုဖြစ်လာမယ်Hallelujah ပြောကြငါယုံကြည်တဲ့တိုင်းဖြစ်လာမယ် Hallelujah ကပမတင်ဘာကိုယုံကြည်တယ်တင်ယုံကြည်တဲ့တိုင်းဖြစ်လာမယ် Hallelujah အာမင်ငါအောင်မြင်တဲ့သူဖြစ်မယ်လို့ယုံကြည်တရားအောင်မြင်လာမှာဖြစ်တယ်တင်ချွေဝတဲ့သူဖြစ်လာမယ်လို့ပြောတင်ချွေဝလာမှာဖြစ်တယ် Hallelujah တင်ယုံကြည်မျောလင့်ထားတဲ့ရောက်လုံးဝမလျှော့နဲ့အကြည့်ထားအမြင့်ကြည့်ထားဒါဖျားချိန်တော့တိဖို့လိုအပ်တယ်တချို့ကမဟုတ်တဲ့နေရာနဲ့ဖြက်လန်းလိုက်တတယ်လေအဲ့ဒါမလိုက်ဖို့တော့လိုတယ်ကျွေဝချင်တယ်ဆိုသူများဘန်တဖောက်ဖို့တော့မစင်စားနဲ့ဖျားပေးမဲ့နီလန်းကိုကျွန်တော်တို့ရှာဖွေပြီးမှကျွန်တော်တို့လှောက်ဆောင်ဖို့လိုအပ်တယ်ဟာလေလုယာဟာလေလုယာအာမင်ဒါကြောင့်မလို့ God is never in a hurry and he's never late ဖျားကဘတော်မအလောအလင်တလောဖျားအလုံးမလုံးဖျားကအလင်တလောလုံးလုံးမယ်ဆိုရင်တော့မိတ်ဆွေကျမတို့ရုပ်ချောချောလေးထွက်မှာမဟုတ်ဘူးဟုတ်တယ်မလားလွယ်လွယ်နဲ့လုပ်တယ်မြင်မြန်ဆန်လုပ်တဲ့ decoration ညမလာဘူးလေအချိန်ပေးပြီးလုပ်ရတဲ့ decoration ညပို့ပြီးလာတာမဟုတ်လားတင်ချောမောတာဖခင်တေချာချိန်တင်ကိုပေးထားတာ
အာမင်ဖခင်တော်ဟိုမျက်စိလည်းမကြည့်ဘူးခွန်လှုပ်လိုက်ဆိုတင်အားဟိုနရွက်ကတနည်းအားခေါင်းကတနည်းအားခြေထောက်ကတနည်းအားဖြစ်လာမှာထွက်လာတဲ့ချိန်တော်တော်ရုပ်ဆိုးမှာဖခင်တင်ကိုတေချာချိန်ပေးတော့တင်သားလာနေတာဘေးရလေဗျမင်းချောနေတာဖခင်နေကိုအချိန်ပေးထားလို့ฮาเลลูยาอาเมนอเมเตียวတော့မှာကလေးမွေးတဲ့အခါမှာခုနလတော့ဖြစ်ကုန်ရေနော်ကိုလာလွယ်ပြီးဆယ်လမွေးတာမဟုတ်လားအဲ့မှာကျွန်တော်မချိုက်တော့ဘူးဆိုတခါတည်းခုနလမှာမွေးလိုက်ပြီဆိုအဲ့ကလေးဘလို့နေနေမလားချူချာပြီးမှခေါင်းပိုင်လားမလားမသိခြေတော့ခြေတော့ကထွားနေမလားမသိဘူး and it's not ready ဟုတ်တယ်မလား तू အချိန်မရောက်သေးတော့ तू ကအဆင်ပြေမှာမဟုတ် perfect ဖြစ်မှာမဟုတ်အဲ့လိုပဲဖျားအတိုင်းမှာလည်းအချိန်ရှိရဆိုတိဖို့လိုတယ်Hallelujah. Amen. ဒါကြောင့်ဖခင်ချင်းကိုတဘောပေါက်ဖို့လိုတယ်။ဒါကြောင့်မလို့ဖြစ်လို့နေပါဘာမှမပြင်ဆင်လို့မပြော။တင်းရဲ့တတားကပြင်ဆင်ရမယ့်အောင်ပြင်ဆင်ရမယ်။အိမ်မက်ကြီးထားပါ၊ယူပောင်းထားပါ။အဲ့အတွက်တင်ကြိုးစားပါ၊စက်ကပ်ပါ၊ဆုတောင်းပါ။ Hallelujah. ဆာရှောင်းပါ။ Hallelujah. အစေခံပါ။တစ္ဆာရှိပါ။လှုပ်ရှားရှိရတဲ့ပိုင်းမှာကြီးမားထားပြီးလို့။ Hallelujah. Amen. တစ်ဖက်မှာတော့တင်ဖခင်ချင်းကိုစောင့်ဖို့လိုတယ်။ Hallelujah. Amen.လိုက်နိုင်လေလားအာတင်လိုက်နိုင်မလို့ယုံကြည်တယ်နောက်တစ်ခုချင်မပြောပြချင်တယ်အဲ့ဒါကဘာလဲဆိုရင် God timing is not always convenience for us ဖယားအချိန်ဆိုရင်ကျမတို့အထဲမှာအရင်တက်တောင့်တက်တာရှိမှာတော့မဟုတ်ဘာဖြစ်လို့လဲဆိုရင်အချိန်မတူလို့လေကျမတို့ကမြန်မြန်ပါမဆိုဖြစ်ချင်တယ်ဒါပေမဲ့ဖယားကမဟုတ်တင်းကို perfect ဖြစ်အောင်တေးချာမွမ်းမံနေတာအဲ့တော့တင်ဖျားရဲ့ God timing ထဲမှာတင်သွားမယ်ဆိုရင်တင်အတွက် convenient တော့သိရှိမှာမဟုတ်ဘူး။ဒါပေမဲ့ကျမတို့ကဖျားရဲ့အချိန်ထဲမှာနေတတ်ဖို့တော့လိုတယ်။ကျမကခုဘာကြုံရလဲဆိုတော့ကျမမြန်မာပြည်မှာနေစစောအိတ်တယ်စစောထားတာ။မလေးရှားလာတော့ကျမဘာဖြစ်သွားလဲသိလား။ညဆိုရင်၄နိုင်လောက်မှအိတ်မနေ့ဆို10နိုင်လောက်မှထားတာ။ဟုတ်လား။အချိန်မတူဘူး။ကျမအရင်တကြွပြီးစစောထားအလားတွေပြင်ပြီးမှဆိုဖျားကြောင့်ဘာဘူးမှရှိမှာမဟုတ်ဘူး။ဖျားကြောင်ချိန်လည်းမတူဘူးဆာဗစ်လုပ်တဲ့ပုံစံလည်းမတူဘူးအားလုံးကမတူဘူးတိုင်းမင်းမတူဘူးဒါကြောင့်ကျွန်မမြန်မာပြည်ရောက်မြန်မာချိန်ကိုကျွန်မလိုက်ရတယ်မြန်မာနိုင်ငံနိုင်ဆိုစစောအိတ်ပြီး7နိုင်ဆိုမြန်မာအိတ်တာဘာဖြစ်လို့မြန်မာအိတ်လဲဆိုမင်းနဲ့စစောထားရမှာလေ9နိုင်ဆိုမှာစာသက်တရားဆို9နိုင်ဆိုတော့ make up ပြီးဖြစ်နေရတော့မှာဟုတ်တယ်မလားအဲ့ဆိုစစောထိုးအိတ်တာမအိတ်ချင်တဲ့ထိုးအိတ်ကျောင်းမှာစာသက်တရားမင်းနေဆိုပိုးဆိုးသေးတယ်ညကလေးရေချိုးထားနောက်နေ့ဆိုရင်တခါတည်းနော်ဟုတ်တယ်အဲ့လိုလုပ်ထားရတာမြန်မာပြည်ကမီးနဲ့တကကမလောင်းလေရင်နွေးလည်းမရှိဘူးနိုင်ငံခြားမှာရေပူရေးနေတဲ့အေးဆေးချိုးလို့ရဟိုမှာတည်မလားရေပူနေနေမရှိဘူးလေဟိုရင်နွေးအိုးကြီးတဲပြီးချိုးရမှာဆိုတော့ဆင်ကမပြေဘူးအချိန်ကပုံပုံမှာဟုတ်တယ်မလားညကတည်းကရေချိုးထားအကုန်လုံးဝတ်မရစအကုန်ပြင်ထားတာမနဲ့ဆိုတဲ့တခါလေးမျက်နှာတက်ပြီးမှတခါလေးအဝတ်စားကောက်ဝတ်ပြီးပြေးရတာတားကြီးနေရနော်ဟုတ်တယ်တဲ့အချိန်မတူလို့လေအချိန်မတူလို့ဆိုရတာနောက်နေ့အတွက်ကြိုးပြီးကုန်ပြင်ရတာနှစ်ဖက်မနှက်အတွက်ကားပေါ်မှာကျမတို့ကစမ်းစာတစ်ကြောင်စာသတင်ပို့ဆိုတယ်တနင်္လာကားစီးရတာစာသတင်ပို့ရေးဟုတ်မလားအမခုနနာလို့ဆိုကားခေါ်နေပြီလေခုနနာလို့ဆိုတခါလေကားပေါ်တက်ရှင်းနာခွဲဆိုဟိုကြောင်ရောက်မနှက်စာစားပြီးတခါလေစာတင်တာပြီးညနေဆို3နာရီဆိုပြီးသွားပြီးပြန်လာပြီအဲ3နာရီဆိုစောပြီးရလေနော်ပြီးပြန်လာဆိုညစာ zoom အတွက်ကြောင်အတွက်ပြင်ဆင်လို့ရမလေးရှားမှာကျတော့မနဲ့ကျမစွဲထားရဘုဒ္ဓသာထိုင်ကြည့်ပါလားအစ်စီပဲနောက်ကျကျမတော့ညနေတာကြိုက်တယ်ညဆိုကျမစောက်တွေပါဖတ်တာအရန်တော်ကြအကြိုက်ဖတ်နိုင်တယ်ကျမအဲ့တော့ညဆိုကျမကမအိပ်ဘူး7နာရီကျော်လောက်ဆိုကျမတော့အကောင်းဆုံးအချိန်ပဲ7နာရီကျော်ဆိုကျမစာစာဖတ်ပြီနောက်မနဲ့3နာရီခွဲ4နာရီလောက်ဒီကျမစာဖတ်တယ်အဲ့ဆိုစဉ်းစားကြည့်ကျမတော့ညအရန်ကိုတင်မ active active မနဲ့ဆိုမထအောင်စစောကျမပါဘူးဗျာ timing ကိုနားလည်စေချင်တာတင်းကဖျားအချိန်ထဲမှာတင်းနေချင်နေဆိုရင်တင်းအတွက် convenient တော့ချက်ချင်းရှိမှာမဟုတ်ဒါပေမဲ့တင်းအနေသားကြအောင်တော့နေဖို့လိုတယ် hallelujah မြန်မာပြည်မှာနေကျွန်တော်မထချင်ဘူးဆိုရင်အေးမထချင်ဆိုနေသွားပြီစာတော့တင်လို့မရတော့ကျောင်းမှာသွားလို့မရမနေ့ကငတ်ပြီရှင်းနိုင်လောက်ထပြီဆိုတာနဲ့ပဲပြုတ်တယ်လည်းမရှိတော့ထမင်းမစားရဘူးကျမတချို့ရလေကျမပြောတယ်ကျမပေးပြုံးနဲ့ထမင်းစားချင်တယ်ဆိုရင်ကျမထတာနောက်ကြတော့မစားရသူများကုံစားသွားရင်မတူဘူး timing ကိုကျမနားလဲစေချင်တာတင်ကမြန်မာလေးရှားမှာနေတယ်ဆိုမလေးရှား timing ကိုတဘောပေါက်ဖို့လိုတယ်မြန်မာပြည်မှာနေမြန်မာပြည်တဘောကိုတဘောပေါက်ဖို့လိုအဲ့လိုပဲကျမတို့အားလုံးက
လူတွေဖြစ်ပေမဲ့ကျွန်တော်တို့ဖျားအထဲမှာဖျားအချိန်ထဲမှာနေတဲ့လူဖြစ်တယ်။ဒါကြောင့်ကျွန်တော်တို့ဖျားအချိန်ကိုတဘောပေါက်ဖို့လိုအပ်တယ်။ဖျားအချိန်ကိုတဘောပေါက်ပြီးကျွန်တော်တို့က light လျောညီထွေစွာနေတတ်ဖို့လိုအပ်တယ်။ hallelujah တင်ဖျားအချိန်မရှိဘဲနဲ့ဖျားအချိန်ကိုမတိဘဲနဲ့တင်ဟာမလေးရှားလိုပဲမြန်မာပြည်မှာငါနေလဲငါကြိုက်တယ်လို့နေမယ်ငါနော်စကိုတာလောက်မှထမယ်စင်တာထညကငါစာဖတ်မယ်လုံးလုံးမရဘူးမြန်မာပြည်အချိန်နဲ့ကျမတို့မလေးရှားအချိန်မတူဘူးမလေးရှားမှာဆိုရင်ကျမတို့ညဆိုရှောက်သွားနေတာညဆက်နေတိုင်းတနေတော့ bike ဆိုင်အဲမမဆိုင်တော့ပြီးအဖွဲနဲ့သစားသေးတာဟုတ်တယ်နော်မြန်မာပြည်မှာ6နိုင်ဘူးမှပြင်မထွက်တော့ခုနှစ်နိုင်ဆိုပိုဆိုပျောက်ကြားနေပဲကျွန်တော်ကคนน่ะทับอีซัวเนาะตีเหมล่ะอืมไม่ပြောတော့နိုင်ငံရေးကျမမပါအောင်ဟုတ်တယ်အဲ့ချင်းဆိုဆွဲစီတာတွေပါသွားတယ်ရှိတယ်คนน่ะဆိုဘာလို့မထွက်ချောင်းနိုင်ခွဲဆိုနဲ့ခြံတထေးတွေဆိုအားလုံးခြံဝင်းတကားမီးဖွင့်ထားပြီတခိုးတွေကတ်มาဆိုလို့အချိန်မတူဘူးဆိုတာသဘောပေါက်စီချင်အဲ့ဒါတင်ကအခုဒီမှာတင်အသက်ရှင်နေပြီမဲ့တင်ဖရားရဲ့ timing ကိုသဘောပေါက်ဖို့လိုတယ်ဖရားရဲ့ timing ထဲမှာတင်နေထိုင်တတ်ဖို့လိုတယ်တကယ်ကကျမတို့ကမလေးရှားမှာရောက်နေပြီးမြန်မာအချိန်မဲ့နေချင်းနဲ့မြန်မာပြည်မှာရောက်နေပြီးမလေးရှားအချိန်မဲ့နေလို့မရဘူး။သင်ကဖျားသားတွေဖြစ်ဖျားအချိန်မှာတင်နေထိုင်တတ်ဖို့လိုအပ်တယ်။ဟာလေလုယာ။ဖျားတိတင်းဘာလို့ခိုင်းနေလဲဒီကာလမှာဖျားတိတင်းကိုဘာပေးသွားခိုင်းနေ။ဘာစားခိုင်းနေ။ဘာလုတ်ခိုင်းနေ။ဖျားအချိန်နဲ့ကျမတို့ကလုတ်တတ်ဖို့လိုတယ်။ဟာလေလုယာ။အာမင်။ဒါကြောင့်ဖျားကဖျားတိခင်ကပြောတယ်။တရက်မှာလာစုတေသွားတယ်။လာစုတေသွားတာဘယ်နှရက်ကြာပြီလဲ။လေးရကြပြီမာရီနဲ့မာတာကတကုံငိုတာအကြီးကျယ်ပဲအကြီးကျယ်ငိုတာယေရှုကလေးရကြမှာပြောတယ်သွားမဲတဲ့ငါတို့တဲ့လာဇရုတနိုးရအောင်တဲ့ဘာဖြစ်လို့ယေရှုကစကလုံးသုံးသွားလာလာဇရုသွားနိုးမယ်လို့ရေးထားရလဲလူရရဲ့ timing ထဲမှာလာဇရုကသေပြီဖခင်ရဲ့ timing ထဲမှာလာဇရုကသေတာမဟုတ်အဲ့ပြောနေတာနားလည်လားမသိဘူးฮาเลลูยาเอ้าติงอ่ะพยาฉิ่งเนี่ยมาติชิณีพูดรอหลูเลยพยาฉิ่งเนี่ยมาติมณีถ่ายตัดเองคอนฟีเนียนเนี่ยไม่ชิวไม่ยอมจีอูเลยมารีเนี่ยมาตักอ่ะพยาไทมิ่งโก तू ไม่ตีรองงနေดาแม่ยีจาจีเจงงနေดาเยชัวเอซีเวงงเรามงตั้วไปเลยล่ะสุตโนยาอ๋องเนี่ยเอซีเวอภเวินนี่ขอพี่ตั้วดาโหยောက်ดอลลาร์สุอาลองงงနေดาเยชัวเสิมกองอ๋องาหลูดิงาเยไทมิ่งโกตบอมาปอกได้บุสุเยชัวงงดาเสิมกองโลมโหဒီပွဲလေငါရဲ့အချိန်ကိုနားမလည်သေးဘူးအဲ့ဒါယေရှုကငိုတာယေရှုကနှိုးလိုက်တယ်လာဇရုထွက်ခဲ့လာဇရုမထွက်လာဘူးလားထွက်လာတယ်အဲ့မှာကျမဘာကိုသဘောပေါက်လဲဖခင်ရဲ့ timing ကိုကျမတို့သဘောပေါက်ဖို့လိုတယ် hallelujah ကျမတို့ဖခင်အချိန်ကိုမသိရင်ကျမတို့တတတာထဲမှာလေရှောက်လုံးမိလိမ့်မယ်မနေထိုင်တတ်ရင်ပိုဆိုးတယ်ဖခင်ကလေတင့်ကိုကြီးကြီးမားသုံးပါနော်ဒါပေမဲ့အစီခံရတဲ့ကာလရှိတယ်ကျမတို့မှုတော်ဆောင်နေထဲမှာအများကြီးပဲအချို့ဖျားကေတုံးလာတော့မယ်တုံးလာတော့မယ်ဆိုရင်လမ်းလွဲသွားတာအရန်အောင်မြင်ရှင်ဇောသွားတာအကိုလှုပ်ချင်တာကိုဇောက်ရှောက်ရှောက်ရှောက်လှုပ်လိုက်တာအဲ့တော့အကျင့်ဖျားအချင်းကိုဘောမပေါက်လို့တချို့တွေကဖျားကေအကြီးအကျယ်တုံးမဲ့သူတွေရှိတယ်ဒါပေမဲ့ဖျားအချင်းကိုနားမလဲတဲ့အခါမှာနေရာရွှေ့ချင်းခံရတယ်နေရာပျောက်ချင်းခံရတယ်ပေချင်းခံရဒါကပါလေလူကနော်ကိုယ့်ရဲ့ဆုံးဖြတ်ချက်ကဒီနေ့ဖရားရဲ့အချိန်ကိုက်ဆုံးဖြတ်တတ်ဖို့လိုတယ်။ဖရားအချိန်ကိုက်မဆုံးဖြတ်တဲ့ချို့တွေအရင်လောလွန်းနေတဲ့ကြောင့်ငါလုံးနိုင်ပြီပဲငါလုံးနိုင်တချို့တွေကတင်းတော်နေပျောက်သွားလို့များပဲ။ဖရားကြီးသုံးတော့မယ်ဆိုဘာဖြစ်လို့ပျောက်သွားလဲ come on ကျွန်တော်တို့နော်ဆက်မဆာရာဆိုအမြဲတမ်းဒီတောင်နော်ဖရားသုံးတော့မယ်ဆိုအဲ့လိုနော်ဖရားအချိန်ကိုနားမလည်ဘူး။ကျွန်မအမျိုးပြောရင်ဟောကိုရောတမီးအဲ့လိုမဖြစ်ပါစေနဲ့။အရင်စက်ကတ်တယ်။ဘာကြောင့်ဆိုကိုမဖြစ်ဖို့အရေးကြီးရယ်လေ။ဟုတ်တယ်မလားအရေးကြီးစွာတင်ဖြစ်တယ်ပြောကြအရေးကြီးစွာငါပဲဟာလေလုယာအမေဒါကြောင့်ကျမအားပေးချင်တယ်ဖခင်အချင်းကိုတဘောပေါက်ပါဖခင်အချင်းမရောက်သေးတဲ့အချိန်မှာတင်လို့ဆရာရှိတဲ့ယောက်ကိုတိတိချာချာလှုပ်ပါအစီခံမှာနှိမ့်ချပါစက်ကပ်ပါကြိုးစားပါဖခင်အချင်းကြိုက်တင်မကြိုက်ဘူးဆိုတော့မှတင်မတင်ဖြစ်လိမ့်မယ်ဖခင်ကတင်းကိုပဲတုံးမှာဖြစ်တယ်ဟာလေလုယာအမေကျမပြောပြပါကျမပြောပြပါလေကျမမြန်မာပြည်ရောက်တဲ့အခါမှာကျမထင်တာအော်ငါမလေးရှားမှာပဲငါမျိုးစေ့ကြိုက်တာငါလုတာဟိုမှာကြိုက်ငါကောင်းကြီးမရတော့ဘူးငါလည်းလူငေါ့လည်းလူဘာမှမသိဘူးလို့ကျမထင်နေတာပေဟုတ်မလဲဟိုမှာကျမလာတွေ့တယ်ဆီမတပုံရရအောင်ဆီမရန်တပုံရရအောင်အမလေးကိုမမြင်သမီးလို့ပဲစိတ်မကောင်းဟုတ်လားကိုလူရတီးနေတာကျမကျမတီးပါဟဲ့ဆိုပြီးအမျိုးလိုက်ကြွားပြောစရာမလိုဖျားချင်းရောက်လာတဲ့လူတိုင်းကတီးလာလိမ့်မယ်
သက်နာမည်ကိုလူတွေကလိုက်ရှာလိုက်မယ် Facebook မှာလိုက်ရှာလိုက်မယ် YouTube မှာလိုက်ရှာလိုက်မယ် Hallelujah တချို့ဆိုပြဟေးငါရဲ့ crush ငါရဲ့ crush ဆရာမတယ်အမလေးအမလေးနော်ကျမတို့အဲ့တော့သူရဲ့ crush crush ဖြစ်နေတဲ့ဆရာမတယ်ကျမတို့ကလောကစကလုံးတိတ်မတုံတက်ပါဘူးဆိုနေမှာအာနော်ကျမလိုလားပြကျမစဉ်းစားပိုင်လေကျမမသိဘူးဒါပေမဲ့ကျမကိုဘုရားသခင်ပြောတယ်ဖျားအချိန်နဲ့သွားတက်ဖို့လိုတယ်ဟာလေလုယာဖျားအချိန်နဲ့သွားရင်တင်ပါပဲလို့တအားလွယ်လာလိမ့်မယ်အဲ့ခဏကျမပြောတော့ဘုရားအချိန်ကိုတင်မသိဘဲနဲ့တင်လုံးလုံးလုံးတင်ရှောက်လုပ်တဲ့အရာမှာဘုရားသခင်တင်ကိုချီးမြှောက်တော်မယ့်အချိန်ဘုရားသခင်တင်ကိုသုံးမယ့်အချိန်မှာတင်ကအချားလူအစားထိုးခြင်းခံရလိမ့်မယ်ချားလူနေရာရသွားလိမ့်မယ်ကျမအားပေးခြင်းနဲ့ God timing ထဲမှာတင်နေထိုင်တတ်ပါစေHallelujah, Amen. ဒါကြောင့်ဖယားအချိန်ကိုတဘောပေါက်ပါ။ Hallelujah, Amen. နောက်တစ်ခုကျမပြောပြချင်တယ်။ဖယားကလေဖယားအချိန်ကြိုက်အမြဲတမ်းတူအလုပ်လုပ်တယ်နော်။အဲ့ဒါကျမဟေရှာအခန်းကြီး60အငယ်22ကိုကြည့်အောင်။ဟေရှာ60အငယ်22တွေ့ပြီလား။တွေ့ရင်ဖယားအောင်တင်းနဲ့တော့လူငယ်တယောက်ဒီလူတစ်ထောင်ဖြစ်ရလိမ့်မည်။အန်နေရတူတယောက်ဒီအာတီတော်လူမျိုးဖြစ်ရလိမ့်မည်ငါထာဝရဘုရားဒီအချိန်ရောက်တယ်ထိုအမှုကိုနိုးစော်မည်ဟာလေလုယာအာမင်ဘုရားအချိန်ရောက်လာပြီဆိုရင်နဲ့ God time နော် God time ဘုရားအချိန်ရောက်လာရင်အားလုံးကရုပ်တက်ဘုရားတကယ်အပြောင်းလဲလုပ်နိုင်တယ်လူငယ်တယောက်ဒီလည်းလူတစ်ထောင်ဖြစ်ရလိမ့်မယ်မိတ်ဆွေဘုရားအချိန်ရောက်ရင်တင်းတယောက်ကလူအယောက်တရာစာလုပ်နိုင်ရကာလာရောက်လိမ့်မယ်တင်ဖျားချေရောက်လာတင်လူတယောက်ကလူတစ်ထောင်စားတင်တာဝန်ယူနိုင်တဲ့သူဖြစ်လာလိမ့်မယ်။ဟာလေလုယာအာမင်။တင်ဖျားချေရောက်လာလေတင်ကတည့်ရဲ့ဘိတ်တွေကတိတ်တိတ်လေးမဟုတ်တော့တင်ဘိတ်တွေကတောင်းတဲ့ချီပိန်းတဲ့ချူကောင်းချီဖြစ်စေဘိတ်တွေဖြစ်လာလိမ့်မယ်။ဒါအရေးကြီးတာဖျားချေကိုတင်သိဖို့လိုအပ်တယ်။ဟာလေလုယာအာမင်။အဲ့တော့ကျမ်းစာထဲမှာပြောတယ်လူငယ်တယောက်ကလူတစ်ထောင်ဖျားလိမ့်မယ်တဲ့။အားနေတဲ့သူအားတဲ့အားကြီးတဲ့သူဖြစ်လာမယ်တဲ့။အခုချိန်မှာတင်အားနေကောင်းအားနေလိမ့်မယ်ဒါပေမဲ့ဖယားအချိန်ရောက်လာတင်အားကြီးရဲ့လူဖြစ်လာပဲဟာလေလုယာအာမင်တင်ဘလောက်အားကြီးဆိုရုပ်တရက်ဖယားတကယ်အပြောင်းလဲကြီးကြီးမားလုံးမှာဖြစ်တယ်ဟာလေလုယာအာမင်ဒီပါရေးထားတယ်ငါထာဝရဖယားတဲ့အချိန်ရောက်ရင်ထိုအမှုကိုနှိုးစော်မီဟာလေလုယာအာမင်ဒီပါရေးထားဒါကြောင့် God can do everything instantly ကျမတို့ဆရာမဆရာပြောတယ် instant miracle အခုရောက်လာလိမ့်မယ်Faithful လာမှာကျမတို့တရားထင်မှာရုပ်တရက်ကောင်းချီးခံစားရမယ်။ Hallelujah ။ဖယားအချိန်ရောက်ရင်ဒီရုပ်တရက်တင်ကောင်းချီးခံစားရမယ်။ဖယားအချိန်ဒီကာလဖယားကာလဖြစ်တယ်။တရားရုပ်တရက်ဘီလီယံနာဖြစ်လာမှာဖြစ်တယ်။ Hallelujah ။အာမင်။ကျမဝန်ခံတယ်ယေရှုနာမဆရာမရရုပ်တရက်ဘီလီယံနာဖြစ်လာမယ်။ချေချေဝန်ခံလိုက်စမ်းပါ။ Hallelujah ။အာမင်။အာမင်။ကြည့်ကြည့်ဝန်ခံပါကြည့်ကြည့်ဝန်ခံပါအာမင်အိမ်မက်တိလေးထားတာလဲဒီအိမ်မက်ပဲကြည့်ကြည့်မထားမယ်ဆိုတော့ဒီအိမ်မက်ပဲထားမတော့ကြည့်ကြည့်ထားပေါ့ဟာလေလုယာအာမင်အဲ့တော့ဝန်ခံပါပြောပါဖခင်အချိန်ရောက်ရင်တင်ဖြစ်ကိုဖြစ်လာမှာဖြစ်တယ်ဟာလေလုယာအာမင်အချမ်းစာထဲမှာအခုခဏတော့နော်ကျမတို့ယောဟန်ကိုပြန်တွားရအောင်ယောဟန်ခကြည့်နေအငယ်ခဏတော့ကျမတို့ဖတ်နေတဲ့ဟာနော်အမပြောပြတယ်ငါအချိန်မရောက်သေးဘူးမိန့်တော်မူကြီးတဲ့မာရိကရန်လောတယ်ကျမတို့လည်းတူတယ်ခဏချင်းကပြောပြီအယံမလောနဲ့ဖခင်အချိန်ရှိတယ်ဟာလေလုယာ God timing တဲ့မှာနေတက်ဖို့လိုတယ်ဖခင်အချိန်ရောက်ပြီဆိုရင်ဖခင်ကတင် instantly miracle တွေလောက်လာမှာဖြစ်တယ်ဖခင်ကတင်ဘဝအပြောင်းလဲအချိုးအကွေ့ကြီးကြီးမားမားလောက်ပေးမှာဖြစ်တယ်ကျမရဲ့တရားထဲမှာလည်းဖခင်အချိန်ရောက်လာရင်ကျမသွားရတယ်လာရတယ်လှူဆောင်ခွင့်တွေအများကြီးရတယ်ဟာလေလုယာဖခင်အချိန်ရောက်လာလို့ဖြစ်တယ်အာမင်အဲ့ဒါဒီနေ့မှာယေရှုကဘာပြောလဲဆိုတော့အစီခံနေပြောတယ်ကြောက်အိုးချောင်းလုံးရှိတယ်ဒါဂျူးတွေအားလုံးက6ယောက်စီးတဲ့ဆင့်အိုးတွေဖြစ်တယ်အားလုံးတိပီးတာဖြစ်တယ်နော်အဲ့ဒါတော့ကျွန်တော်မပြောတော့အဲ့ဆိုတော့ယေရှုကအစီခံကျွန်းတွေရေဖြည့်လို့ပြောတဲ့အခါမှာအစီခံကျွန်းတွေကဘာလို့ရေဖြည့်တာဖြစ်တယ်ဒီနေရာမှာကျွန်မပြစီဖယားကနမိတ်လက္ခဏာလုပ်တဲ့အခါမှာပထမဦးဆုံးနမိတ်လက္ခဏာကိုတပည့်လုံးနဲ့လုပ်တာမဟုတ်အစီခံနဲ့လုပ်ခဲ့တာဖြစ်တယ်ဒါတော့တင်းနေကျွန်တော်အစီခံစိတ်သက်ရှိဖို့လိုအပ်တယ် hallelujah ဖယားနိုင်ငံတော်မှာကျွန်တော်အစီခံဖို့လိုတယ် hallelujah အခုခဏက protection team not training စခုနေရနေတောက်ကြနေဟုတ်လားအပေးပြစီတင်ဖျားကြောင်းမှာဘေကနာမှာမပါဝင်သေးဘူးဆိုပါဝင်ဆက်ကပ်ပါအာမင်ကျမတော်တခုခုမှာပါဝင်မလို့ဆန္ဒရှိနေတာကင်မရာရိုက်ရင်ကောင်းမလားလို့နော်အပေါ်မှာမစ္စတာကင်ကောင်းမလားလို့ဟုတ်လားဒီရည်ကျမအတင်းတော့စကားစားကျမကင်ခဲ့တဲ့ရည်ဖြစ်ပါတယ်အစီခံခဲ့တဲ့ရည်ဖြစ်ပါတယ်
အခုလည်းအစိခတ်နေပါတယ်အခုတော့ဟောပြောချင်ပြီအစိခတ်နေတယ်ဟာလေလုယကျွန်မမြန်မာပြည်ပြန်တဲ့အခါမှာကျွန်မမြန်မာပြည်ရောက်တဲ့အခါမှာဆီမတွေဦးဆောင်တဲ့အခါမှာကျွန်မပါလို့လည်းအစိခတ်တာဖြစ်တယ်ကျွန်မကိုယ်တိုင်အပတ်တိုင်းခုံသွားစီတာနော်ကျွန်မကိုဖျားကြမှာကျွန်တော်ခုံစီရတဲ့အချိန်မဟုတ်တော့အချိန်နေမဟုတ်တော့ဖျားကြမှာကြွကြမော့မော့လေးလာပြီးမှအရှိမအေးစေးထိုင်ယုံမယ်ဒါမဲ့ကျွန်မရန်ကုန်မှာအပတ်စင်တိုင်းမှာကျွန်မခုံသွားစီတယ်မယုံဟိုမှာဆီမဆိုင်မေးကြည့်ဆမဆိုင်အဲဆမဆဟာသားလုံးနေခေါင်းခါကြနေတယ်ဒီလိုဖာလို့လဲအပတိုင်းကျမခုံစီတာဖြစ်တယ်ပြီးတော့ကျမဘာလို့လဲစတိုခန်းသွဲရှင်းတာဖြစ်တယ်မီးပူကြောင်ရှိရဲ့ဒီစားတောက်တဲ့နေရာရှိတယ်ပစ္စည်းထားနေကျမကိုယ်တိုင်ကျမနဲ့ဗလန်တီယံနဲ့ကျမသွားရှင်းတာဖြစ်တယ်အသေးစိတ်ကျမတန်ရှင်းလုပ်တယ်ကျမဘာလို့လဲ home set အစားပြုတာဖြစ်တယ်အစိခနဲ့ home set သွားလုပ်တယ်အခုကျမ zoom အော် zoom နာမဟုတ်ဘူးကျမမြေပြင်သုံးခု home set ဆပ်အသေးစိတ်လိုက်လို့တာဖြစ်တယ်တကယ်တမ်းပြောကျမဒီမှာနေကျောင်းအဲ့ဒါတွေဘာမှလိုက်လို့ဆရာမလို့ကျမအောက်မှာ group leader တွေရှိတယ်ဟုတ်တယ်မလားကျမ zoom leader ခေါင်းဆောင်ကြီးဖြစ်နေပြီဆရာမဆရာပြင်ကျမတို့ကခေါင်းဆောင်နေနေရတာဟိုမှာတော့ကျမဘာလို့ရအသေးစိတ်လိုက်လို့တယ်ကျမဘာကိုပြပြချင်လဲကျမဘေးနေရာမှာရှိနေလဲဆိုတာထက်ကျမဖျားအတွက်ငါဘာလို့ရမလဲလို့အမြဲတမ်းတွေးတယ် hallelujah ကိုရှိချင်ပြီကောင်းကြည့်ဖို့ဖြစ်ဖို့ကိုရှိချင်ပြီအပြောင်းလဲတွေဖြစ်ဖို့ကိုရှိချင်ပြီအသင်းတော်ကြီးထွားဖို့ကိုရှိချင်ပြီအပြောင်းလဲတွေကောင်းကြည့်တွေဖရားကလှုပ်လို့ရဖို့အစီခံဖို့လိုတယ်အဲ့တော့ဒီစံစာမှာဖရားကယေရှုကပထမဆုံးနမိတ်လက္ခဏာလုပ်တဲ့ခါမှာတပည့်တော်တွေလည်းပါတယ်နော်အဲ့ဒီပွဲမှာယေရှုနဲ့တပည့်တော်တွေခေါ်ဖိတ်တယ်တဲ့အဲ့ဒီပွဲကဒါပေမဲ့ပါတာတပည့်တော်တွေပါမဲ့ဖရားကတပည့်တော်တွေအလုပ်လုပ်တာမဟုတ်ဘူးယေရှုအစီခံနေတဲ့အလုပ်လုပ်တာအဲ့ကျမအပြပြစီဖျားခင်နမိတ်လက္ခဏာတင်ပေါ်မှာမြင်ချင်းတယ်တင်ကိုယ်တိုင်လည်းဖျားရဲ့နမိတ်လက္ခဏာလောက်တဲ့သူတွေမှာတင်ပါချင်းဆိုအစေခံပါဖျားเจ้าမှာအစေခံပါဟာလေလုယာအစေခံပါအစေခံပါအသေးစိတ်ကစအစေခံပါဟာလေလုယာအာမင်ကျမကြောင်းသွားရင်ကြောင်းမှာကျမအစေခံတယ်လောက်ရမယ့်လောက်တယ်လူတွေကိုကျမအစေခံတယ်လူတွေနဲ့ကျမတွေ့ရချင်မှာနင်ကတော့ဘာဖြစ်တယ်ညမကျမမပြောနင်ပို့ဖြစ်နိုင်တယ်အလားအလာရှိတယ်အချိန်ပေးတယ်သူ motivate လုပ်ပေးတယ်ဖျားစကားကျမပြောတယ်အစေခံပါ hallelujah အာမင်ယနေ့ကျမရန်ကုန်မှာရောက်တဲ့ခါမှာကျမအစေခံတယ်ကျမအေးဆေးတောက်တောက်တောက်ဩငါဒီမှာမလေးရှားမှာငါအလုပ်အရင်လုပ်တာပဲမြန်မာပြည်ပြန်တော့ငါအေးဆေးအနားယူလို့ရတယ်နော် retreat ပေါ့အဲဟလာဟိုလျှောက်သွားလိုက်ဒီလျှောက်သွားလိုက် retreat လုပ်လို့ရပါတယ်ခွင့်တောင်းတော့ဆရာမတွေကလည်းပေးပါတယ်ဒါပေမဲ့ကျမ retreat မလုပ်ဖျားနိုင်ငံတော်ကျယ်ပြန့်ဖို့ကျွန်မလုပ်လို့ရမယ်ဒီအချိန်ဟာကျွန်တော်အချိန်ကောင်းဖြစ်တယ်ငါမြန်မာပြည်မှာလည်းငါမျိုးစေ့ကြရမယ်မလေးရှားမှာလည်းငါမျိုးစေ့ဆိုက်ရမယ်ဘယ်နေရာမှာမှဆိုအစီခံရမယ်ဖျားကနေအစီခံအဲ့ဒီအစီခံတဲ့လူဖျားကနမိတ်လက္ခဏာဖြစ်စေမယ်ဖျားခင်သုံးပါဖြစ်တယ်ဟာလေလုယာအာမင်ဒါကြောင့်ကျွန်မအစီခံတာဖြစ်တယ်ရောက်တဲ့နေရာမှာကျွန်မအစီခံတယ်အမြဲတမ်းကြည့်ငါဘာလုပ်ပေးရမလဲအမြဲတမ်းကြည့်တာဖြစ်တယ်အာမင်ဒါကြောင့်ကျွန်မဒီမှာရှေ့ညကိုမအားပေးချင်နမိတ်လက္ခဏာဖြစ်ချင်အစီခံပါမပြေးမနဲ့တင်ပေးချီနေပဲရဆက်ပြီးအစီခံပါဆ ्याम ဆာရာပြောတယ်ငါတို့တဲ့ဆ ्याम ဆရာဇောကတော့အခုနိုင်ငံခြားမှာနေနေဆိုတော့မစ်ရှင်တွေလည်းအထားရတယ်မစ်ရှင်တွေပါလဲတဲ့သွားပြီးမှတွကြည့်ရအောင်တဲ့အစီခံသွားအစီသွားခံရအောင်တဲ့ဘာလို့လဲသွားကြည့်ပြီးမှကူညီရအောင်တဲ့ကျွန်မစဉ်းစားတာဟာဆ ्याम ဆာတော့ဖျားခင်ဗိတ်တဲ့အတုံးပြူနေတာရန်ကုန်မှာပဲအေးဆေးနေလို့ရရတာတဲ့ဘာကြောင့်ဆ ्याम အဲ့လိုမျိုးစကားပြောလဲကျွန်မတည်ယူမိတယ်ရဖြစ်တယ်တလောက်ထိမလေးရှားမှာဆိုတာမေဂါချတ်ချ်မှာဦးဆောင်မြန်မာပြည်မှာဆိုလဲဆရာယုံကြည်စိတ်ချလို့ခေါင်းဆောင်ကြီးအနေနဲ့ဒါပေမဲ့ဆရာမပြောတယ်မစ်ရှင်နေပြည်တွေသွားပြီးအစီခံရအောင်တဲ့သွားပြီးမှချိန်ပြီးမှပြုစုပေးရအောင်သွားပြီးမှဝိုင်းကူရအောင်တဲ့နင်လိုက်မလားတဲ့ကျမပြောကျမရှေ့အချိန်မှာမြင်လိုက်မယ်ကျမဆရာမပြောကျမဒီအင်္ဂါမှာရှိရင်ဘယ်မှာမဆိုလိုက်မှာကျမဆရာမသွားမယ်ဆိုချင် yes ပဲလိုက်မှာကျမဘာကိုပြပြချင်လဲခေါင်းဆောင်ကြီးတော်မအစီခံဖို့စိတ်ရှိနေတဲ့ကျမတို့ကဘာဖြစ်လို့အစီမခံနိုင်ရမှာလဲကျမတို့ကဘာမလို့လဲကျမတို့ Uber Angel လည်းမဟုတ်တယ် Joyce Mia လည်းမဟုတ်တယ် You buy you not ជីတာလက်ရှိမှာတော့ကျမတို့အစီခံဖို့လိုတယ်ဖျားနိုင်ငံတော့ကျေပြတ်မအစီခံမှာဆရာဇော်ပြောတယ်တရားစီအမှန်ကခန္ဓာဖျားကတဲ့ကိုပြတ်ဆက်ကိုဆက်လိုက်မှာ Hallelujah အခုဆရာဇော်တို့နေတဲ့အိမ်နေနော် Channel ကျမကြည့်ရချင်းမှာပေနေကြတာအမလေးချက်ချင်းတော့မအိမ်မထဲမှာ US ရောက်သွားတယ်ဆရာတော်တို့ဝယ်ထားတဲ့အင်္ဂါနော်တော်တော်စီးကြီးတယ်နော်အဲ3600ကျော် US နော်မြန်မာသိန်းမဟုတ်ဘူးနော်တီအောင်လည်းပြောတချို့မြန်မာသိန်းလောက်ပဲစဉ်းစားနေနော် US နော်3600ကျော်နော်တခါတဲ့အင်ဝယ်ထား share အမန်ကန်အလန်းစား
ကျွန်တော်တို့တွေ့လေနော်ဆရာပြောပြတာကျွန်တော်တို့မူတော်ဆောင်တွေပြောပြတာဆရာကဘာကိုပြောကြွားတာမဟုတ်ဘုရားနိုင်ငံတော်အတွက်တကယ်အမှန်ကန်လုတ်ခဲ့လို့ဘုရားပြန်ကောင်းချီးပေးတာဒါကြောင့်ကျွန်တော်တို့အခုငယ်ရတဲ့အချိန်မှာဘုရားအတွက်ပိုးစီခံရမယ်ကျွန်တော်တို့လုံနိုင်တဲ့အချိန်မှာဘုရားအတွက်အားကျိုးမှန်တဲ့အစီခံရမယ်ပြင်းနေလို့မရဘူးကျွန်တော်မနှက်ထားဆိုငါပြင်းနေလို့မရငါအောင်မြင်မဲ့တူငါစူးစမ်းရမယ်ငါစက်ကရမယ်ငါဆွတ်တောင်းရမယ်မနှက်ထားလာကိုယ့်ကို motivate လုပ်တယ်Hallelujah. ညာရင်လည်းကျမပြောတယ်ငါပြင်းနေလို့မရငါစာအုပ်ဖတ်ရမယ်ကျမ်းစာဖတ်ရမယ်ငါဆုတောင်းရမယ်ငါပြင်းနေလို့မရငါအောင်မြင်မဲ့တူငါ့ကိုလူတိုင်းကအချိန်တိုင်းမှာငါ့ကိုကြည့်နေတယ် Hallelujah. ငါပေါ့ပေါ့ပြည့်ပြည့်နေလို့မရ Hallelujah. ကျမအောင်မြင်ချင်တယ်ကျမထိတ်ဆုံးရောက်ချင်တယ်အားလုံးလည်းလိုပဲမလားအဲအဲ့လိုပဲဆိုတော့ကျမတို့ဆက်ကပ်ရအောင် Hallelujah. အစီခံရအောင် Hallelujah. အာမင်ဒါကြောင့်မို့ဒီမှာနော်ဒီအစီခံရစင်ဟိုချောက်ခုစလုံးမှာရည်ဖြစ်ပြီးအချိန်မှာဖယားခင်ကဒီမှာမာရိယာလေးခတ်တည်တည်ပဲယေရှုပြောပြီးမှအစေခံနေပြောတယ်ယေတော့အစေခံနေပြောတယ်ယေရှုကယေတော့ဖြည့်လို့ပြောတယ်မာရိယာလည်းပြောပြီးတော့သွားလိုက်တယ်အဲ့နဲ့အစေခံနေတယ်မလုပ်ဘူးလားလုပ်တယ်လုပ်ပြီးတော့ချက်ချင်းယေရှုကပြောတယ်ဒီယေထည့်ထားပြီးတော့စိတ်ဝင်နေလို့တော့ပွဲအောင်စီပို့လိုက်ပါတဲ့ပို့လိုက်ပါတဲ့ပြောတဲ့အချိန်မှာချက်ချင်းယေရှုကဒီယာကိုပြောပြီးတော့အစေခံနေရတယ်ယုံကြည်ရှင်နဲ့အဲ့ဒီပွဲကိုအဲ့ဒီရေကိုနော်အဲ့ပွဲဟုတ်ကိုတပုတ်ပေးအဲ့နဲ့ပွဲဟုတ်ကတောက်ကြည့်တယ်အားလုံးလည်းတည်ပြီးသားပဲအရင်ကတောက်ဘူးကကောင်းပါတယ်ဒါပေမဲ့အခုတောက်တာပိုကောင်းနေတယ်ဟာလေလုယာဖယားခင်ကရေကနေစပြည့်ပြောင်းလဲပေးတာဖြစ်တယ်ပြောချင်တာ instantly miracle ဖျားလို့ပေးတာဖြစ်တယ်ဟာလေလုယာအမေဖယားက instantly miracle လောက်တာကဖယားကလောက်တဲ့အခါမှာပွဲဟုတ်ကပြောတယ်ဟဲတဲ့ဒီမင်္ဂလာဆောင်ပွဲရရင်ထူးဆန်းနေတဲ့အရင်ကမင်္ဂလာဆောင်ပွဲတွေဆိုရင်စပြည့်ရေကအနောက်ဆုံးပါဆိုရေရောတာတွေတိတ်မကောင်းတော့ပေါ်လာတာမွေးငါးတွေဆိုရေရောတာပေါ့လေနော်နောက်ဆုံးမှာတော့ဒါပေမဲ့ဒီမင်္ဂလာဆောင်တော့မဟုတ်ဘူးပိုးပြီးကောင်းလာတယ်တဲ့ပြောချင်တဲ့ဘာ highly values ယေရှုကလောက်တာဖြစ်တယ်ဘာကြောင့်မလို့ဖခင်ကပိုးကောင်းလာလို့ဆိုဖခင်ကကောင်းမြတ်တော့ဖခင်ဖြစ်နေလို့ဖြစ်တယ် He's a good God ဖခင်ကဖယားကဣစ်နော်မယ်ဂေါ့ဖယားကနော်မယ်ဂေါ့မဟုတ်ဘူးဖယားကငါ good god ဖြစ်တယ်ပြောကြငါတို့ဖယားက good god ဖြစ်တယ် hallelujah ဖယားကဒီစပည့်ရေပိုကောင်းလောက်လိုက်တာကဖယားကတာမန်ဖယားမဟုတ်ဘူးဖယားကငါသူ့ values ကိုအမြင့်ဆုံးဖြစ်တယ်ကောင်းမြတ်တဲ့ဖယားဖြစ်တယ် hallelujah ဒါကြောင့်မြန်မာစကားလုံးဆိုကျမတို့နေတိုင်းတုံးနေကြတော့ဤလာလေနော်တတိမထားကောင်းမြတ်တဲ့ဖယားဆိုတိတ်မခံစားသလိုပဲအင်္ဂလိပ်လို good god so wow good you know ဘာလဲ taste ကမတူတော့ဟုတ်လားဖျားခင်ကဒီစပြည့်ရေကိုလှုပ်ပေးတဲ့ခါမှာတာမန်စပြည့်လူတွေလှုပ်တဲ့စပြည့်ထက်ဖျားလှုပ်တဲ့စပြည့်ပိုကောင်းတယ် hallelujah အာမင်ဒါကြောင့်ကျွန်မဒီမှာရှိရညကိုမောင်းတာပြပြစေဒီနေ့ဖျားလှုပ်တဲ့ရပိုကောင်းတာဖြစ်တယ်တင်းဘဝလေဖျားခင်လှုပ်ပေးပိုကောင်းတဲ့ဘဝဖြစ်လာမယ်Hallelujah. Amen. တင်ကတင်ကိုတင်ဆို normal ပဲဖြစ်ရင်ဖြစ်ကောင်းဖြစ်နိုင်။ဖျားလုတ်ပြတရားကောင်းဆုံးဖြစ်လာမယ်။ Hallelujah. Amen. ဒါကြောင့်ဒီ2023က prophetic နှစ်ဖြစ်တယ်။ဖျားခင်ကတင်ကိုအကောင်းဆုံးလုတ်ပေးမှာဖြစ်တယ်။ဒီနေ့မှာကျွန်မအဓိက3ချက်ပြောသွားခြင်းနဲ့2023ဟာတာမန်နှစ်မဟုတ်ဘူး။3ဆိုရဲခဏဒီမြို့ဒီခါနန်ပြည်ရဲ့ဒီခါနန်တော်ဖြစ်ကုန်ပြီဗာလဲကာနမြို့ရဲ့မင်္ဂလာဆောင်ဟာတုံးရမြောက်တဲ့နေဖြစ်တယ်ဒီ tree ဆိုတဲ့ science ကကျွန်တော်တို့ယုံကြည်သူတွေတာ prophetic year ဖြစ်တယ်2023ဟာတင်ကုန်တဲ့အရာတွေအားလုံးရှိလာမယ်နေဖြစ်တယ်တင်ဆုံးရှုံးတဲ့အရာလုံးနမိတ်လက္ခဏာဖြစ်လာမယ်နေဖြစ်တယ် hallelujah တဲ့အရှက်ကွဲမဲ့အရာအားလုံးကတည်ငောင်းနေပြန်ဖြစ်လာမယ်နေဖြစ်တယ်ဒီ2023မှာယနေ့တာမန်မဲ့တင်လူတိမတူတိအဲ့လိုမျိုးမဟုတ်တင်လူတိုင်းကသိရမယ်နေဖြစ်တယ်ဟာလေလုယာဒါကြောင့်ပွဲဟုတ်ကချိညာအချိမ့်ပဲမိတ်ဆွေတင်းကိုတင်ပရိုမိုလုပ်စီရမလို့တင်းအတွက်ပရိုမိုလုပ်ပေးမယ်ပွဲဟုတ်တွေအများကြီးရှိလာမယ်ဟာလေလုယာဆရာပင်ကိုချိညာပေးမယ်ပွဲဟုတ်တွေရောက်လာအာဆရာမိုးစက်ကိုချိညာပေးမယ်ပွဲဟုတ်တွေအများကြီးဖျားခင်ပြင်ဆင်ပေးမယ်ပွဲဟုတ်ကချိညာဟဲ့တဲ့ဒီမင်္ဂလာဆောင်ပွဲမှာရန်ထူးဆန်းနေတဲ့တခြားစပီးတွေကမကောင်းဘူးတဲ့အရင်ကတောက်တဲ့စပီးတွေမကောင်းဘူးအခုနောက်ဆုံးစပီးအကောင်းဆုံးဖြစ်တယ်ပွဲဥကချင်ညာပေးတာဖြစ်တယ်တင်းနမေကိုတခြားလူကချင်ညာပေးလိုက်မယ်ပွဲဥကတင်းကိုပရိုမိုလုပ်ပေးလိုက်မယ်တင်းဘဝထူးခြားရရတင်း2023မှာတင်ကြော်ရမှာဖြစ်တယ်ဟာလေလုယာ receive လို့ပါဟာလေလုယာ2023တစ်အတွက်ဖျားကြီး prophetic year ဖြစ်တယ်
Hallelujah. Amen. ဒီနေ့သုံးဆွဲခဏဟာဒီနေ့နံပါတ်၁ဖယားကိုသိတွန်းခြင်းနေပယ်ကိုသုံးမြင်မှာ Hallelujah. မာရိကပြတနာကြောင့်ပွဲအုပ်ကိုသွားပြောတာမဟုတ်ဘူးဘုသူကပြောလဲယေရှုကိုသွားပြောတာဘာကြောင့်ယေရှုကိုသွားပြောလဲယေရှုကဖယားဖြစ်တယ်ဆိုတာသိလို့ဖြစ်တယ်ဒီ2023မှာဒီနေ့သိကျွမ်းခြင်းကိုပို့ပြီးမှဒီနေ့တိုးဝင်မှာနတ်ရှိုင်းဆိုဖယားသိဖို့ဆုံးဖြတ်ချက်ချပါနံပါတ်၁ဖယားအချိန် God timing ကိုသဘောပေါက်ပါဖယားအချိန်ကိုစောင့်ပါအိမ်မကြီးမှာထားပါယူပေါင်းထားပါဖယားအချိန်ကိုလည်းတဘောပေါက်ပါလို့ကျွန်မပြောပြချင်တယ်။နံပါတ်3တစ်ချက်ကယနေ့တင်းရတရာထဲမှာဖယားကနေတော်ဆက်တဲ့သူဖြစ်ဖို့လိုတယ်။မာရိကဘာကြောင့်ယေရှုကိုသွားပြောလဲသိလား။ तू သိရလေ။ဒါ तू သား။ဟာလား။တော်ဆက်တယ်။မိတ်ဆွေတော်ဆက်တဲ့လူကအမြဲတမ်းအခွင့်အရေးပို့ရတယ်။ဟာလေလုယာ။တင်းဖယားသားသမီးဖြစ်တဲ့တင်းတော်ဆက်တယ်ဆိုတဲ့အခွင့်အရေးပို့ရမယ်။အသင်းတော်နဲ့တင်းဗြဟ္မဉ်ဖွဲ့ထားလဲဆိုအသင်းတော်ကောင်းကြီးတင်ရမယ်။ဒါကြောင့်အသင်းတော်ထဲမှာတင်တော်ဆက်ကြောင်းကိုတတိပြပါအစေခံပါဟာလေလုယာယေရှုကလုတ်တခြားလူဆိုသူပြောတယ်လေဟာတာအစာကိုခွေးကျွေးရမလားယေရှုကပတ်ဆက်ပြောတာနော်ဟုတ်တယ်မလားသူမလို့ပေးချင်မလို့ပေးဘူးယေရှုကတပည့်တော်လေးဆူချင်တဲ့သူတစ်ခါလေးဆူတာမင်းတို့ယုံကြည်ခြင်းမရှိလားဘာဖြစ်တယ်ညာဖြစ်တယ်မပွားဘူးလားယေရှုပွားတယ်နော်ဒါပေမဲ့အမေပြောတယ်ဆိုတော့သူကတိတ်မပြောတော့ဟုတ်လားအမေတော်ဆက်တယ်လေသူ့မွေးထားတာကြည်ထားတာဆိုတော့တော်ဆက်တယ်ဒါကြောင့်အချင်းမိမငါအချိန်မရောက်သေးဘူးဒါပေမဲ့နင်ပြောတယ်ဆိုတော့ငါလုပ်ပေးရတော့မှာပေါ့တော်ဆက်မှုကြောင့်ဖြစ်တယ်ဂျူရီကလေမိဘစကားအမြဲနားထောင်တာဖြစ်တယ်ဒီမိကျမဒီမှာရှေ့ညကိုမောင်မအားပေးပါစေတင်တော်ဆက်မှုကတင်ကောင်းကြီးရမှာဖြစ်တယ်ဟာလေလုယာတင်ဖျားသားမိဖြစ်တယ်တော်ဆက်ကြောင့်တင်သိပါတင်ကိုယ်တိုင်လည်းဖျားသားမိဖြစ်ဆိုဖျားအိမ်တော်မှာအစေခံပါဖျားအိမ်တော်မှာနေထိုင်ပါဟာလေလုယာတော်ဆက်ချရာဖြစ်တဲ့အခွင့်အရေးတွေပို့ရမှာဖြစ်တယ်Hallelujah. Amen. တော့ကျွန်တော်ခဏလောက်မတည့်ရအောင်ဆက်ကပ်ရအောင်ဘုရားတခင်2023မှာဘုရားတခင်ဒီ3ခုကိုကျွန်မရစေခြင်း ਨੇ. Amen. ယနေ့သေတရာအထဲမှာ instantly miracle တွေတင်လို့ခြင်း ਨੇ. သူများ ਨੇ မတူတဲ့ကောင်းကြီးတင်လို့ခြင်း ਨੇ. ယနေ့ထူးခြားတဲ့ဘဝတတော်ပိုင်ဆိုင်ခြင်း ਨੇ ဆိုရင်တော့မိတ်ဆွေဒီရဲ့နှုတ်ကပတ်တော်တင်သိဖို့လိုအပ်တာဖြစ်တယ်. Hallelujah. Amen. ဒါကျွန်တော်ဆက်ကပ်ရအောင် Hallelujah.